မကွေးတိုင်းဒေသကြီးမြို့မြို့နယ်ကျောင်းတော်ရကြီးရွာအုပ်စုကျောင်းတော်ရနှစ်ကြီးရွာဗုဒ္ဓရုပ်ပွားအောင်ချမ်းသာစုတောင်းပြည်မြတ်စွာဘုရားဆလောင်းချဝဲနဲ့ညအထုဓမ္မတပင်မှာတုံးညတိုင်းတိုင်းဆင်ရင်ကျင့်ပါပြုလို့အတ္တိဓမ္မတပင်မွေအောင်ပွဲခြင်းအနေနဲ့ဓမ္မကိုချစ်တီဓမ္မကိုမြတ်နိုးကြတီတန္တရာဤမိအောင်ဖာအောင်ဆွေအောင်မျိုးဟောင်းတန္တရာဤဆွေမျိုးပေါင်းအလုံးတို့နဲ့ဤကျောင်းတော်ရဒေတာအတွက်၌မိတင်းတရင်တုံးဆံမျိုးတော်မူခြင်းအကုန်သောသံဃာတော်ရှင်သူမြတ်များဤသီလကိုဓမ္မတိကိုပညာကုန်တို့ကိုပူဇော်တော်နေအပ်ဖြစ်၎င်းသာသနာတော်၏ရဲ့ပေါ်မှာစွန့်တင်ငယ်ကြောင်းစီပစ္စည်းလေးပါးရင်းနဲ့နေ့စဉ်ကြီးမြတ်တောက်ပံလိုရလည်းရရှိသည်ကျေးဇူးရှင်သာသနာ၏မိခင်သာသနာ၏ဖခင်မိအောင်ဖာဟောင်းဆွေအောင်မျိုးဟောင်းသာသနာ၏ဆွေမျိုးပေါင်းအလုံးတို့ကျောင်းတော်ရန်ဒေသဝဒနောတရားကောင်းတို့နဲ့ဆုံညကြုံကြလို့မျက်မျက်နှိုးနှိုးနဲ့ဗုဒ္ဓရဲ့ဓမ္မဟောဝညွန်ပြလမ်းပြရမယ်ယနေ့ညကျန်အောင်ပွဲညာကျန်မှာတရားကောင်းကြီးများအားကျေးဇူးဆက်ခဟောကြားအပ်သည့်တရားတော်သုလကမ္မဝိပင်္ဂတုတ်ကိုခြေခံထားပြီးတော့တရားကောင်းကြီးများယနေ့ညဟောနာကြီးညိုကြဖို့တရားလေးတစ်ပုဒ်ရွေးထုတ်ပါတယ်ဗျာလောင်ရတဲ့နေသတိထားပါတရားတော်လို့ဗမာမူလေးပြုတ်ပြီးဦးဇင်းတို့ဒီတရားနဲ့ကျေးဇူးဆက်ပါမယ်သုလကမ္မဝိပင်္ဂတုတ်မှာအဲ့ဒီတုတ်တော်ကိုခြေခံထားပြီးတော့တရားကောင်းကြီးများဗမာမူပြုတ်ပြီးနားလည်အောင်ပြောရင်လောင်ရတဲ့တွေသတိထားပါတရားတော်မတရားလဲဗျာကျောင်းတော်ရရင်ကျောင်းတော်ရရင်ကျောင်းတော်ရရင်နေကောင်းလားမတွေ့တယ်မမြင်လားကြားလားတော်ကြီးရဲ့ဒုသတော်ကောင်းတို့တွေအခုကျမ်းမာရေးတွေကောင်းလားစာရေးနေရေးထိုင်ရေးတွေကောင်းလားတွားရေးလာရေးတွေကောင်းလားလိန်ရင်တွားချိုးစမ်းလိန်ရင်တွားချိုးကျောင်းတော်ရရင်မနေ့စောနာတော်မှာတီလန်လေးယူထားတယ်ဇီဝိတန်စစမာနောပြီဆိုတာလေအဲ့တော့ဘာလို့တလဲလို့မေးလို့ရှိရင်ဒုသတော်ကောင်းတို့နှလုံးသားထဲမှာဘာလို့တလဲယနေ့ညတော့တော်ကောင်းကြီးရဲ့ဘာလို့လဲလို့မေးလို့ရှိရင်များစွာသောလူပေါင်းများစွာတွေလာပြီးတော့ဗုဒ္ဓရဲ့အရေးအာဝါဒအောက်မှာသိရှိတဲ့နေမြေမှာတရားဓမ္မနာယူခွင့်ရတာဒုသတော်ကောင်းတို့ဘုရားတို့လည်းဟောပြောခွင့်ရတာမကံကောင်းဘူးလားဒါကြောင့်ကောင်းနေတဲ့ကံကိုပြောင်းမဆန်အောင်လုပ်ဖို့လို့အဲ့ဒီအကောင်းကံကိုဆက်ထိန်ဖို့မလိုဘူးလားအစင်တဟာတခြားပွဲလားတရားပွဲလားတရားပွဲဆိုတာလူတိုင်းလာနိုင်သလားလူတိုင်းနာနိုင်သလားကျောင်းတော်ရရင်ဒီနေရာလာနိုင်နာနိုင်နေဆိုတာကဉာဏ်ရှိတဲ့ပုဂ္ဂိုလ်တွေမှာတော်ကောင်းဓာတ်ခံရှိမှလာနိုင်နာနိုင်မယ်ဆိုတာမသိကြဘူးလားဘယ်လိုပါဓာတ်ခံရှိမှဒီနေရာလာကြတဲ့ပုဂ္ဂိုလ်တွေကဘာဓာတ်ခံရှိလို့အဲဆိုမလာတဲ့ပုဂ္ဂိုလ်ဘယ်လိုပြောတကယ်လို့ပြောတာနော်လူပဲပြောပြောသတ္တတော်များအလွန်ယမသာမမျက်မျက်နှုံနှုံနဲ့တရားလေးသတ္တတော်ကြီးများရဲ့တာယူခွင့်ရအောင်ဆောင်ရွက်ပေးကြတဲ့ဒိဋ္ဌိရှင်ကပရိသတ်တင်းသူတင်းသားနဲ့ရက်ွက်သူရက်ွက်သားလို့ဆောင်ရွက်ပေးကြတဲ့ပုဂ္ဂိုလ်အပေါင်းအလုံးတို့ကျေးဇူးတင်စီမကောင်းလားဒါကြောင့်သတ္တတော်ကြီးရဲ့ကျေးဇူးတင်လုံးလုံးဦးဇင်းတို့ကလည်းကျေးဇူးရှင်အပေါင်းတို့ကိုကျေးဇူးဆက်တော်နေအပြည့်ယနေ့ညတရားလေးတစ်ပုဒ်ရွေးထုတ်လာတာဒါကြောင့်အလုံးပြန်ပြောမတရားလေမတရားလေဟောနောက်ကပရိသတ်တွေကြားလားမတရားလေရှင်းနိုင်ဆိုမီလာမှာပြောတယ်မီလာရင်ဟိုမီးစက်ကြီးပိတ်ခိုင်းလိုက်နော်အဲ့ဒါအတန်ကောင်းကောင်းကြားရမယ်လောင်ရည်တဲ့နေသတိထားပါတရားတော်ပြန်ပြောဟေ့ဣတယကတ္ထဓမ္မကတ္ထဒေသနာတော်ဘုံမောကျမ်းကြံသည်မိမနာကျမ်းကြံသည်မိတရားပိုင်ရှင်ဖြစ်တဲ့သုံးလောကတွင်ရှင်တော်မြတ်ဘုရားဟောစတော်ကသမန္တနာမလင်မောကနေဝစီပနာမနှုတ်နေပူဇော်မယ်ရောင်းတို့ကလောကလေးတွေကိုစီကိုမချီမျက်လွန်လေးတွေချောင်းရှင်တော်ဘုရားဤသီလဟုဓမ္မတိကိုမြင်ကြအောင်သူတိုင်းပင်ဖြစ်
သောတပင်ညုတညံတော်ဤဂုဏတော်တို့ကိုအလွန်ကြည်ညိုခြင်းကိုပူဇော်ကြတော်ကြအောင်စို့ဗုဒ္ဓလောကီသမုပ္ပန်နောဟိတယသဗ္ဗပါဏိနံဣတိနာသစ္စဝဇိနာနေသောကဝန္တုတရဟောလောကီကာမရူပရူပဘဝသုံးဝံဘုံသုံးမြင်မှာဘုဒ္ဓသစ္စာလေးပါးမြတ်တရားကိုမိုက်ချတင်သိမြင်ပေသက်ဘုရားရှင်ကိုယ်တော်မြတ်ကြီးသည်သမ္မာပါဏိနလူယောနပါမြမမချတတဝါခပင်တို့ဤသာယပစ္စုပန်သန္တရနပြနိုးဝကောင်းကျိုးချမ်းသာလုံးငါသမုပ္ပန်သောဥရိတောင်ဆုံးတဏိဝဉ္ကြီးကဲ့သို့ဖြစ်ထွန်းပေါ်တော်မူခဲ့ပါပြီဖယားဣတိနာသစ္စာဝစီနာဤသို့လုံးတံဘောထုတ်ပြန်၍ဟုတ်မမကျော်ဝစီမနာမသစ္စာစကားကိုပြောဆိုရလေသောကြောင့်သာတဝတရားချင်းခင်စိတ်ကောင်းဝန်းကြကုန်သောသင်္သူတော်စင်ဝရိတံပေါင်းတော်ကောင်းတို့သည်နေတော်ကသာစင်ခန့်သိမလဲကင်းခြင်းကြကုန်နေဝန္တုကြကြပါစေကုန်တည်းနေတော်ကသမစုံမယိတကိုရှိန်၍ဆိုရင်ကြောင့်ကြပြမာရတို့မှလည်းကင်းဝေးကြကုန်နေဝန္တုကြကြပါစေကုန်တည်းဝန္တုယံကိုရွဆိုရသောသစ္စာစကားနှင့်ဘောလအတိမေတ္တာတဲ့အချိန်ဝါကြောင့်အချိန်မကြာအိုစီကိုငါပြည့်စုံတော်မူနိုင်ကြလေကုန်ရာသတည်းတောလောကတွတ်ထရှင်တော်မြတ်ဘေယံကိုဥစွာပရမရှင်ကိုပြီးတဲ့နောက်လောကမှာကျေးဇူးအများဆုံးဖြစ်တဲ့ပုဂ္ဂိုလ်တော်ကိုရှင်ကိုပူဇော်တော်ကြရအောင်အလုံးလိုက်ဆိုဤလူဘဝအယတော်ဘီဗုဒ္ဓကိုယ်ကိုကြီးယုံကြည်မြတ်တော်လက်ဆုံးမောကိုရှင်ဖို့ပါအိဖယာဤလူဘဝအယတော်ဘီဓမ္မကိုယ်ကိုကြီးယုံကြည်မြတ်တော်လက်ဆုံးမောကိုရှင်ဖို့ပါအိဖယာဤလူဘဝအယတော်ဘီသံဃာကိုယ်ကိုကြီးယုံကြည်မြတ်တော်လက်ဆုံးမောကိုရှင်ဖို့ပါအိဖယာဤလူဘဝအယတော်ဘီမိဘကိုယ်ကိုကြီးယုံကြည်မြတ်တော်လက်ဆုံးမောကိုရှင်ဖို့ပါအိဖယာဤလူဘဝအယတော်ဘီဆရာကိုယ်ကိုကြီးယုံကြည်မြတ်တော်လက်ဆုံးမောကိုရှင်ဖို့ပါအိဖယာဘေဇာနရဟုရမယတယသံဃာယရဏမြတ်သုံးပါတော်နှင့်တကဝါ
မိဘဆရာသမားလို့ဆိုရတဲ့နန္ဒောနန္ဒအဘာလို့ကိုဝန္တထနေစဉ်နှင်းမြလက်ဆုံးမိုးကရှင်ဟောတော်လိုက်ကြနေကုန်ရာသတိလောကမှာကျေးဇူးများဆုံးဖြစ်တဲ့ပုဂ္ဂိုလ်တို့ကိုရှင်ဟောပူဇော်ပေးတဲ့နောက်ဥဒရရဲ့ရွှေချိန်ဓမ္မတော်ကိုစတင်ပြီးတော့ဖွင့်လှစ်ပါပြီဓမ္မတော်စတင်ဖွင့်လှစ်ပြီးလို့ကြီးညာခြင်းရဲ့ဥဒရရဲ့နာရီမှာ9နာရီနဲ့မှ56မိနစ်တိတိရှိသွားပါအလွန်မတန်မှတော်ကောင်းကြီးရဲ့တရားလပ်ပါတဲ့ညာချက်ကာလမှာကျောင်းတော်ရဲ့ဘုရားကြီးရဲ့အနိဝန်းကျင်ကျောင်းတော်ရဲ့ဘုရားကြီးရဲ့ဘုန်းကြီးကံရိပ်များစွာသောတရားကောင်းကြီးရဲ့အလွန်မတန်မှဘုန်းရှင်ကံရှင်ရဲ့ခြေတော်ရင်မှာတရားကောင်းကြီးရဲ့ဘာလို့လဲသာသနာပြုခွင့်ရနေတိုင်းမိသိခွင့်ရတဲ့ကျောင်းတော်ရာတို့ကျောင်းတော်ရာတာပေါင်းအလုံးတို့အလွန်ကံကောင်းတယ်လို့ရှေးဥပ္ပစမှာတရားကောင်းကြီးရဲ့ဒီစကားလေးနဲ့အပိစကားပြောပါတယ်မှန်လားဗျာဒီမှာရောက်နေကြတဲ့ပုဂ္ဂိုလ်မှန်တယ်မရတရားကောင်းကြီးရဲ့ဘာကောင်းတဲ့ပုဂ္ဂိုလ်တွေတော့ဘုရားနာရင်56မိနစ်ဆိုတော့တော်ကောင်းကြီးရဲ့ရှေ့ကကဏ္ဍလေးပြင်ပြီးတော့နောက်ကနှလုံးပြောရင်9နဲ့6နဲ့မရဘူးလား9နဲ့6နဲ့ပေါင်းရင်ဘယ်လောက်ရမလဲ17ကဏ္ဍရဘာကဏ္ဍရလဲအဲ့ဒီ17ကဏ္ဍဟာ17မိငိမ့်ကျင်တာတို့ဗမာလူမျိုးတွေရဲ့ဆန္ဒပဲမဟုတ်လားအခုတရားဝင်လာတာဟာတော်ကောင်းကြီးရဲ့ဗာမီတွေငိမ့်ကျင်လို့ဟာ17ကဏ္ဍမှာ17မိငိမ့်ဖို့တော်ကောင်းကြီးရဲ့တရားတွေနာကြားခွင့်ရနေတာဟာတို့တော်ကောင်းတို့ကံကောင်းတယ်ပြောလို့မရဘူးလားအစဉ်တော်ကောင်းကြီးရဲ့ကောင်းနေတဲ့ကံတွေကိုပြောင်းမဆန်အောင်ထိမ့်သိမ့်ဖို့မလိုဘူးလားလူနေရေစံကိုလို့ရပါမလားဒါဟာတရားဝင်ဖြစ်တဲ့အတွက်တိန်တယောက်မလာမနေရဖိတ်ခေါ်ထားတာပါတာကိုယ်တော်ကိုယ်ဆန္ဒနဲ့လာကြနာကြတယ်ဆိုတာမသိကြဘူးလားဒါဟာသူများအရေးလားကိုယ်အရေးလားကျောင်းတော်ရဲ့သူများအရေးလားကိုယ်အရေးလားအေးတကူကူတွေမလုံးနေလို့ဒီကျောင်းတော်ရနေတော့ဘုန်းကြီးနဲ့ပြောတာတကူကူတွေတိတ်တိတ်ကက်ကက်တွေဒီမှာမှရင်ခုန်တန်းနေတော့မပြေသေးပါဘူးပြောတယ်ဟိုတလောကကြီးပန်တရားဝဲသွားလို့အဲ့ဒါကြီးပန်တဲ့လေရင်ကောကနောက်ကျတာအညာတရားဝဲပြီးမှသွားတော့နောက်ကျတဲ့ခါကျတော့3နာရီ2နာရီကျော်လောက်ကက်ပြီးတော့ခေါ်တာပေါ့အဲ့ဒီဘက်ကပမာမြေကလေစိတ်ကပါတော့လေရင်လိုင်းကအဲလိုင်းကဟို organizer လုပ်တဲ့မြို့သမီးလေးကကြီးညာကိုနန္ဒသီရိရှင်ကိုနန္ဒသီရိရှင်လေရင်ထွက်ခွာခြင်းနီးပြီမို့လို့အမြန်ဆုံးလာရောက်ပါရဲ့ဖိတ်ခေါ်အပ်ပါတယ်ဆိုတော့ကိုနန္ဒသီရိရှင်ကိုရှင်နေမလေးဖုတုပတ်နဲ့ဘောမကိုနဲ့သားတွေကသာသနာကောင်ဝင်လာတော့ကိုလို့တစ်ခါမှကောမခံဘူးဒီမျိုးသမီးကကိုလေးတက်ခေါ်လိုက်ရတော့လေစိတ်ထဲမှာလေဘလို့တွေဖြစ်လဲမသိဘူးကျောင်းတော်ရည်ကိုဆိုတဲ့စကားလုံးလေးကိုဘုန်းကြီးကို30ရတာလို့ဗမာမျိုးသမီးဖြစ်နေတယ်မှန်လားဟဲ့အခုတရားနာလာကြတာမတို့တော့ဒီလိုဖြစ်နေရမှာဘယ်နဲ့လာချင်းစောင်းတဲ့ထုံကိုတွေကတ်တယ်အတော်ခစ်တွေမီးနေကြအိမ်ရောက်မှခေါ်ကြကျောင်းတော်ရည်အဲ့တော့တရားကောင်းကြီးဘာလို့လဲလို့မလို့ချင်းဦးဇင်းကတရားကောင်းကြီးဘာလို့လဲဗုဒ္ဓရဲ့ဓမ္မတွေကိုမျက်နှိုးစွာနဲ့ကျေးဇူးလာဆက်တယ်ဆိုတာမသိကြဘူးလားဆောင်ရွက်ကြတဲ့လူငယ်လေးတွေပရာဟိတအသင်းတို့သင်သားတွေအခုလိုတရားဝဲမျိုးတွေဆောင်ရွက်ကြတဲ့ပုဂ္ဂိုလ်တွေကျေးဇူးတင်စရာတော့ကောင်းဒါပေမဲ့အဲ့ဒီလူတွေတရားမရကိုစိုးမြင့်ကြီးရှေ့ထားပြီးပြောရတာအာနာပရာဟိတလုပ်တဲ့ပုဂ္ဂိုလ်တွေတရားဝဲနေကြည့်လိုက်တယ်တရားဝဲပြီးသွားပြီဆိုလို့ရှိရင်အဲ့ဒီလူတွေဟောသွားတယ်ဘုန်းကြီးဟောသွားတဲ့တရားဘာမှမသိလိုက်အလူတရားများနေတာဟဲ့ကောင်းလေးဘုန်းကြီးကဘယ်နည်းညာဘယ်တရားဟောတော့မသိပါဘူးဗျာအမားတို့နာဖို့ကျွန်တော်တို့ကလုံနေရတယ်ဟောဒီတလုံးလေးနဲ့ဘာတရားမှမမှတ်မိလိုက်ဘူးဒီနေ့ညအောင်ပွဲညဖြစ်တဲ့အတွက်ဟိုအလူခံဟာတွေရောဟိုအင်ကြီးဝတ်တဲ့ကောင်းတွေရောကောင်းမတွေရောအကုန်တရားနာကြမှန်လားဟဲ့တရားတစ်ပွဲဖြစ်ဖို့လွယ်သလားမလွယ်လို့မလို့ဦးဇင်းတို့ကရမ်းစေခြင်းနဲ့စေတနာနဲ့ပြောနေတယ်ဆိုတာမသိကြဘူးလားဒါကြောင့်ဒုက္ခရံသာဒုနာသာဒုသာဒုပါပိနဒုက္ခရံပါပံပါပိနဒုက္ခရံပါပမရိယိဒုက္ခရံသာကဒုက္ခရံသာဒုနာသာဒုသာဒုပါပိနဒုက္ခရံပါပံပါပိနဒုက္ခရံပါပမရိယိဒုက္ခရံဒါကစာရမလေးတော့ပါဗျာ
သာရုဏတော်ကောင်းတွေဟာသာရုပုံညာကောင်းမှုကိုသူကံရံပြုရမှာလွယ်တယ်သာရုဏတော်ကောင်းတွေဟာပါပမကောင်းမှုကိုကြတော့ဒုက္ခရံပြုဖို့ခဲရင်တယ်ပါပမကောင်းမှုဆိုရင်ပါပိနာမကောင်းတဲ့ပုဂ္ဂိုလ်လူမိုက်တွေကသာလည်းရင်သူကံရံပြုလွယ်တယ်ပါပမကောင်းမှုဆိုရင်အရိယတော်ကောင်းတွေကြတော့ဒုက္ခရံပြုဖို့ခဲရင်ပါတယ်ရဲ့လို့တထာနလူတို့ဆရာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်အောက်ကထင်ဒီကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေသတည်းကောင်းတဲ့အလုပ်တွေကိုတော်ကောင်းတွေမှာလုံနိုင်တာဖြစ်တဲ့အတွက်ကြောင့်လုံနေတဲ့ကောင်းတဲ့အလုပ်တွေကိုမျက်မျက်နှိုးနှိုးနဲ့လုပ်ဖို့မလိုဘူးလားအဲ့ဒါလိုမျက်မျက်နှိုးနှိုးနဲ့လုပ်တဲ့လုပ်ငန်းတွေကတော်ကောင်းကြီးလူတိုင်းအခွင့်အရေးရသလားမရဘူးလူတိုင်းခွင့်ရမရဘူးတို့လောကကပြောတယ်ဟဲ့ခွင့်ရဆိုတာနှခါမရဘူးရာလုံးယူထားခွင့်ရဆိုတာနှခါမရဘူးရာလုံးယူထားမပြောဘူးလားလောကီစည်းစိမ်တွေတောင်မှခွင့်ရကိုရာလုံးယူထားလို့တို့တော်ကောင်းတို့ဦးဇင်းတို့တွေပြောနေသေးတာပဲမှန်လားတဘဝစာရေးတောင်မှခွင့်ရကိုလက်မလွတ်နဲ့လက်မလွတ်နဲ့လို့ပြောနေသေးတာပဲဒါကတဘဝစာရေးဟုတ်သလားတရားနာတဲ့လုံဆိုတာတဘဝစာလားတတန်တရာလုံးစာလားနိဗ္ဗာန်မရောက်မချင်းအကျိုးပေးမယ်ကုသိုလ်တွေဆိုတာမသေးကြဘူးလားအဲဆိုရင်ရေးစားခိုလို့ရပါမလားအဲကြောင့်ဦးဇင်းတို့ကသတိပေးတယ်ရှေ့ပိုင်းမှာတန်တန်တူတူမှာခတ်ခိုကိုမလုံနဲ့ဗါလဲတော့ဟဲ့ဗါလဲတော့ဟဲ့လူငယ်လူကြီးလူလက်ပိုင်းအားလုံးတို့တော်ကောင်းတို့တွေတန်တန်ကတူတူလေးရင်ဒါကြောင့်ခတ်ခိုကိုလုံလို့ရပါမလားဒီတော်ဘောလေးတွေကိုနားလဲစေခြင်းလို့တော်ကောင်းကြီးရဲ့ယနေ့အမိပေးတဲ့လူငယ်လူလက်လူကြီးအားလုံးသုံးပိုင်းလုံးယနေ့ရောက်ဖို့လှောင်ရည်ရန်နေတတိထားပါတရားတော်ဗါလဲတော့ဟဲ့ဒါဆိုရင်ကုသိုလ်ကောင်းမှုလုပ်ကြတာဟာတော်ကောင်းကြီးရဲ့နံပါတ်1ရည်ရွယ်ချက်ကကုသိုလ်တရားပွဲမှာလုပ်မှာတော့ဘုရားပွဲမှာကျင့်ပမှာတော့ကုသိုလ်ရခြင်းလို့ဆိုတာမသိကြဘူးလားဘာရခြင်းလို့နောက်တစ်ဆင့်တက်လိုက်အဲ့ဒီကုသိုလ်ကနေပြီးတော့မြတ်တော်ကောင်းကြီးမှတ်နိုင်အောင်မယ်ဆိုလို့ရှိရင်တရားရခြင်းလို့ဆိုတာမသိကြဘူးလားဘာရခြင်းလို့တဘောပိုင်လိုက်ကုသိုလ်ရခြင်းလို့တရားရခြင်းလို့လာကြတဲ့သူတော်ကောင်းတို့တွေကုသိုလ်လည်းမရလိုက်ဘူးတရားလည်းမရလိုက်ဘူးဆိုလို့ရှိရင်တို့ဒီတရားဝဲလောက်ရကြွနှပ်ပါမလားတို့ဒီတရားဝဲလာရကြွနှပ်ပါမလားဒါလေးနားလည်ဖို့လို့ပရိသတ်လောက်ကြတဲ့ပုဂ္ဂိုလ်ဒီတဘောလေးကိုနားလည်ဖို့လို့ဒီနှစ်ခုလေးပဲရအောင်ယူတော့တို့ကုသိုလ်လောက်တာရဖို့တို့တရားရဖို့ဒီတရားဝဲတွေလုပ်နေတယ်ဆိုတာနားလည်ဖို့မကောင်းဘူးလားဒါလေးတော့ဗျမှန်လိုက်ကောင်းပြီနော်ဆိုရင်ရှေ့ဆက်သွားလို့ရပြီသုံးနိကံတလေဝနောယထာကာမနိပါတိနောစိတ်တံဓမ္မထောသာတုစိတ်တံတံဒုက္ခဝါကျောင်းတော်ရရင်ဒီကံစမ်းပါဗျာယာလီဥရုလေးကအေးလာတော့တရားဝဲတွေကလည်းနေတိုင်းပြောနေတဲ့ခါကျတော့ကျွန်တော်ဒီနေ့တရားဝဲ290ကျော်လောက်ရှိနေတိုင်းနေပါတရားဝဲတွေပြောနေတဲ့ခါမှာအပူအေးလေးတွေယာလီဥရုအပူပြောင်းတယ်ကျွန်တော်ဖျားတာနေပြီးတော့အခုချောင်းဆိုးလေးကျန်နေတယ်အဲ့ဒီချောင်းဆိုးတန်လေးတွေပါလာရင်တို့တော်ကောင်းမြတ်တိခံပေးဖို့မေတ္တာရက်ခံပါတယ်မှန်လားဗျာစာကပြောတဲ့စကားလုံးလေးဒုံနိကံတလေဝနောယထာကာမနိပါတိနောစိတ်တတာဓမ္မထောသာတုစိတ်တံဒုက္ခဝဟံဒုံနိကံတနေရမို့ရရင်မတန်ခဲရင်ပါပေထသောလေဟုနောလျင်မြင်သောဖြစ်ချင်းပြည့်ချင်းလေးရှိပါ၏ထံသောယထာကာမနိပါတိနောသူပြောမွေရာအာယုံကာမဂုဏ်တို့၌သာကြာရောက်ပြောမွေနေလေရှိသောစိတ်တသလောဘဒေါသမမာနတွေကြောင်းတော်ရ၏လောဘဒေါသမမာနတွေဗါလဲတော့ဟဲ့ယံညူဖွဲ့တဲ့အာဂန္တတွေဗါလဲတော့ဟဲ့မနာလိုဝန်သူဝိတမစ္စေရာဗါလဲတော့ဟဲ့တဘောပိုင်လာဟဲ့
အကြောင်းစိတ်တသလောဘဒေါသမမာနတွေယဉ်ညူးဖွဲ့တဲ့အာဃာတတွေမနာလုံးဝင်သူပဲအိတ်တာမျက်စိရာစားတဲ့တရားစိုးတွေကြောင့်ရိုင်းကျင်နိုင်ရိုင်းလို့နေတဲ့စိတ်ကိုကြောင်းတော်ရရဲ့ဘုရားရဲ့စိတ်တော်ကောင်းတို့ရဲ့စိတ်ကယဉ်ကျေးတာများသလားရိုင်းတာများသလားမနမူသောအယောချင်းလင်းတာကနေပြီးတော့ယဉ်ကျေးတဲ့စိတ်တွေပေါ်လာတာလားရိုင်းတဲ့စိတ်တွေများလာတာလားလောဘလည်းရိုင်းသလားယဉ်ကျေးသလားဒေါသလည်းယဉ်ကျေးသလားရိုင်းသလားမောဟလည်းပဲကောင်းတဲ့စိတ်လားမကောင်းတဲ့စိတ်လားမာနအာဃာတအိတ်တံမစ္စရိယထိနာမိတ်တအဲ့ဒါမကောင်းတဲ့စိတ်တွေပဲဆိုတာမသိကြဘူးလားအကြောင်းစိတ်တသလောဘဒေါသမမာနတွေယဉ်ညိုးဖွဲ့တဲ့အာဃာတတွေမနာလိုဝသောဝိတမစ္စေရာစားတဲ့တရားစိုးတွေကြောင့်ရိုင်းကျင်နိုင်ရိုင်းလို့နေတဲ့စိတ်ကိုဒီရိုင်းနေတဲ့စိတ်ကိုသူဆုံးမဖို့မလိုဘူးလားရိုင်းနေတဲ့စိတ်ကိုဗုဒ္ဓကဘယ်လိုဆုံးမခိုင်းတယ်လဲဆိုတော့ဓမ္မထောတန်တိတမာရီအတိဉာဏ်ပညာနဲ့ဆုံးမထားမယ်ဆိုရင်ကောင်းလိုက်တာဗျာကိုစိုးမြင့်ရဲ့တရားဟောရတယ်ကျောင်းတော်ရရဲ့ဓမ္မထောတန်တိတမာရီအတိဉာဏ်ပညာဘယ်နှလုံးတော့မနှလုံးတော့ဒီဘက်က4ဒီဘက်က3နဲ့ဒါဆိုရင်4 3ကျောင်းတော်ရရဲ့အာလိုက်ဖို့ဟေးတတိတမာတိအတိဉာဏ်ပညာဘယ်နှမျိုးတော့မှန်သွားပြီဟေးတတိတမာတိအတိဉာဏ်ပညာတို့ညီလေးတွေတို့ညီမလေးတွေပါတယ်ဟေးလူငယ်လေးတွေစူးစမ်းပြီးဖြေမယ်ရိုင်းနေတဲ့စိတ်တွေကိုယဉ်ကျေးအောင်တော်ကောင်းကြီးဘုရားကဘယ်နှချက်နဲ့ဆုံးမခိုင်းတာဘာတွေလဲတော့ဟဲ့တတိတမာတိအတိဉာဏ်ပညာဓမ္မထောတတိတမာတိအတိဉာဏ်ပညာတွေနဲ့ဆုံးမထားမယ်ဆိုရင်သာလူသိပြီးတော့ကောင်းတယ်ဓမ္မတတိတမာတိအတိဉာဏ်ပညာတွေနဲ့ဆုံးမထားလို့ယဉ်ကျေးသွားတဲ့စိတ်တန်စိတ်သည်ဒုက္ခဝံယနေ့ကဘာလူသားတွေလိုချင်နေတဲ့ဝါကျောင်းတော်ရတို့ကျောင်းတော်ရဒီသားကဝိနည်းအပေါင်းအလုံးတို့လိုချင်နေတဲ့ချမ်းသာဒုက္ခအစစ်အမှန်ကိုယူဆောင်ပေးနိုင်ပါရဲ့လို့တထာနလူတို့ဆရာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်အောက်ကထင်သည်ကောင်းစွာမသွေမိန်ကြတော်မူခဲ့ပါပေသတည်းကျောင်းတော်ရရဲ့ဗုဒ္ဓပြောခဲ့တဲ့စကားတွေကယဉ်ကျေးနေတဲ့စိတ်တွေနဲ့ရိုင်းနေတဲ့စိတ်တွေပုရုဇဉ်စိတ်တွေကစိတ်ရိုင်းနေဝင်လို့မို့လို့အဲ့ဒီလောဘဒေါသမမာနအာဃာတထိနာမိတ်သာအိတ်သမစေရာဆိုတဲ့တရားစိုးတွေကို3မျိုးလေးနဲ့ပဲထိန်းခိုင်းသည်မှန်လားဟဲ့အဲ့ဒီ3မျိုးနဲ့နိုင်အောင်မထိန်းနိုင်ဘူးဆိုရင်ကိုယ်စိတ်မှကိုယ်မနိုင်ရင်ရိုင်းမှာပေါ့ဘာလဲတော့ဟဲ့ရိုင်းပြီဆိုမှတော့တော်ကောင်းကြီးမြတ်ရေလဲဖို့ရာကရံငိုင်တို့များသွားပြီဆိုတာမသိကြဘူးလားလဲရင်ပဲကြမယ်လဲရင်ပဲကြမယ်လောကီမျက်လုံးနဲ့ပဲပြောစမ်းမအောင်လဲရင်အောက်ကြမယ်ဆိုတာမသိကြဘူးလားမနိုင်ရင်ရိုင်းမယ်ရိုင်းရင်လဲမယ်လဲရင်ပဲကြမယ်ကျောင်းတော်ရရဲ့ဒုက္ခတော်ကောင်းကြီးမြတ်အပေါ်မှာနေနေတာလားအောက်ကြနေတာလားအောက်မှာသွားခြင်းတဲ့ပုဂ္ဂိုလ်ပါလားအလုံးကဘယ်ပဲသွားခြင်းလားဘဝစင်တဲ့နေမြမခြင်းနဲ့စားရည်တွေစင်တဲ့နေမြမခြင်းနဲ့ဝေရည်နေရင်တိုင်ရင်ကျမ်းမာရေးသွားရေးလာရင်လူမှုရေးပညာရေးအလုံးမြမခြင်းနဲ့ပုဂ္ဂိုလ်တွေကြီးပဲဆိုတာမသိကြဘူးလားဖဆေတော်ကောင်းကြီးစိတ်မနိုင်ရင်ရိုင်းမှာပေါ့မိုးလင်းတွေကမိုးချုပ်ဒီစိတ်ကကောင်းတဲ့ဘက်ကိုညွတ်နေတာများသလားမကောင်းတဲ့ဘက်ကိုညွတ်နေတာများသလားထိန်းထားမှန်လားဟဲ့ထိန်းထားဖို့မလိုဘူးလားမထိန်းနိုင်ရင်ရိမ့်မယ်ရိမ့်ပြီးရိုင်းပြီးဆိုလို့ရှိရင်အောက်ကျတော့မယ်မဟုတ်လားမကောင်းမှုလုပ်ရတာမလွယ်ဘူးလားအခုသူများကိုထဆဲမလားအခုထပြီးတော့ဒုံးနဲ့ရိုက်မလားဓာတ်နဲ့ကုတ်မလားမလွယ်ဘူးလား
အခုတို့အမှုဆိုတာဟာလောက်ရတာတိတ်လွယ်တယ်ရက်တောင်းမလားဘီယံတောင်းမလားဖဲရိုက်မလားကီတီဗီသွားမလားမာဆက်သွားမလားဆဲမလားဆိုးမလားမဟုတ်တာလုပ်မလားမကောင်းတာပြောမလားလွယ်လွယ်လေးရဲ့တင်းစရာလို့သလားမကောင်းတာဆိုတော့တင်းစရာမလိုဘူးမြင်တာနဲ့တက်တယ်ကောင်းတာကလေးကျင့်ယူရတယ်အကြောင်းတော်ရရေးကောင်းတာကဘာလဲတော့အခုတရားနာဖို့တော်ကောင်းကြီးတာမန်တရားတရားနဲ့လာနိုင်ဖို့လွယ်ပါမလားဆရာဆရာမတွေဟိုမှာကျောင်းသားလေးတွေပေါင်းခေါ်လာတယ်ဝမ်းတန်ဆရာကောင်းတယ်ဟေးမှန်လားဟေးဘာယူရမှာလေးကျင့်ယူရအဲ့ဒီဆရာဆရာမတွေမပေးနိုင်တဲ့မက်ဆေ့တွေတို့တန်ဃာတော်ရှင်သူမြတ်တွေပေးနိုင်မယ်ဆိုတာမသိကြဘူးလားဒီတန်ဃာတော်ရှင်သူမြတ်တွေမပေးနိုင်တဲ့မက်ဆေ့တွေတို့ဆရာဆရာမတွေပေးနိုင်မယ်ဆိုတာမသိကြဘူးလားမိဘတွေမပေးနိုင်တဲ့တော်ကောင်းကြီးရဲ့သာသမီပေါ်မှာဆုံးမလွမ်းညင်မှုတွေဦးဇင်းတို့တန်ဃာတော်ရှင်သူမြတ်တွေပေးနိုင်မယ်ဆိုတာမသိကြဘူးလားတတောင်းတနေရာကနေတော့အကျိုးကျေးဇူးမပြုဘူးလားအခုဘယ်နေရာရောက်နေရကောင်းတဲ့နေရာဆိုတာမသိကြဘူးလားဒါကြောင့်လူငယ်လေးတွေများစွာပါလို့မဟုတ်ဘူးဦးဇင်းတို့တော်ကောင်းကြီးရဲ့ပင်ပန်းခံပြောနေတာအမှန်လားဟဲ့ကျမကြီးမကောင်းလို့နိုင်ခွက်လောက်ဟောပြီးရင်ဆင်းမယ်ဆိုပြီးတော့ဦးဇင်းတို့ရင်ထဲမှာဒါမှန်ကန်တော့စိတ်ပြောထားတာနိုင်ခွက်လောက်ဟောပြီးရင်ဆင်းမလို့လုပ်နေတာဒါရှင်းရှင်းပြောတာမှန်လားဗျာဒါပေမဲ့လူငယ်လေးတွေမြင်တဲ့အခါမှာညီတွေညီမတွေတော်ကောင်းကြီးတို့လူငယ်လေးတွေပါတော့ယနေ့တိုင်းပြည်ကတော်ကောင်းကြီးဒီလူငယ်တွေကသိပြီးတော့ရေးကြည့်မလားဟုတ်လားတို့ညီမတွေလောကလူတွေဆိုတာဟာမချစ်ရင်မုန်းတယ်မှန်လားဟဲ့ချစ်ရင်တော်ကောင်းကြီးပြုံးတယ်မှန်လားဟဲ့လောကအကြောင်းကိုတို့လူငယ်တွေသိဖို့မလိုဘူးလားလောကကြီးကဟိုတုန်းကမောင်တို့မေတို့ငယ်ငယ်တုန်းကတို့ငယ်ငယ်တုန်းကကြားခဲ့တဲ့အဖိုးတို့ဖွားတို့လက်ထက်တုန်းကကြားခဲ့တဲ့လူတော်ကောင်းကြီးရဲ့စကလုံးလေးတွေကတပြည့်ပြည့်နဲ့ပျောက်ကွယ်လာပြီဆိုတာမသိကြဘူးလားဟေးတငယ်ချင်းစကလုံးလေးကရှေ့ဆက်လို့ရသေးလားကင်မရာကြီးကလည်းထောင်းထားတယ်ဆိုတော့ဒုက္ခမင်းတို့ခေတ်ကတစ်တော်တွေရဲ့ဘစ်တော်တွေရဲ့အိမ်မဟုတ်တဲ့နေရာလေးတွေဖြတ်ပြီးတော့ယူပြီးတင်တော့ကြတို့ကလည်းလက်ရတခါတခါစကလုံးကိုပြောမယ်ကြံလို့ရှိရင်ဒီကင်မရာတွေကိုလန့်ကြည့်နေရတဲ့ကတမျိုးမှန်လားရဲ့အဲ့ဒီဖုန်းကင်နဲ့ခက်တယ်ဆိုတော့တော်ကြီးကောင်းလဲကောင်းတယ်မကောင်းလဲမကောင်းဒါပေမဲ့လည်းတော်ကြီးဘာပဲပြောတော်ကြီးတို့လူငယ်လေးတွေသိဖို့ရှေ့တော့မှတော်ကြီးအလွန်မတန်မှစီးလုံးခဲ့ကြတယ်ညီညွတ်ခဲ့ကြတယ်ရိုင်းပင်းခဲ့ကြတယ်ကုညီခဲ့ကြတာလေးတွေကိုသိဖို့မကောင်းဘူးလားဟေးတငယ်ချင်းရေဘာလဲရှေ့ဆက်ချင်ဘာတလောက်စောင့်ဖို့ပေးနေရလေဒီနေရာလေးကိုဖြတ်ပြီးတော့ဆိုလိုက်မယ်မိုးရွာမလို့လို့နဲ့ညိုညီညွတ်ရေးနဲ့အသက်ရှိရှိခင်ခင်မင်းမင်းလက်ရည်သဖြင့်သည်ရှေးရသောပိုးချစ်ကြမိုးတင်ရခါဝဲဟောလိုက်ဟဲ့သူများကောင်းကောင်းမကောင်းကောင်းကျောင်းတော်ရည်ညီညွတ်ရေးနဲ့ဆိုတဲ့စကားလုံးလေးကိုပါစေခြင်းလို့ပြောတာပါမှန်လားဟဲ့ဒီလူငယ်တွေသိဖို့လိုတယ်ရှေ့ကလူကြီးတွေကညီညွတ်ခဲ့ကြတယ်ညီညွတ်ရေးနဲ့အသက်ရှိရှိခင်ခင်မင်းမင်းလက်ရည်သဖြင့်သည်ရှေ့ကတော့ပိုးချစ်ကြတယ်ရှေ့ကအခုမောင်တို့မယ်တို့ခေကြတော့တော်ကောင်းကြီးမြေကုညီကောင်းမဲ့ရိုင်းမင်းကောင်းမဲ့သိသလားစကလုံးနေနဲ့ဆန်းပြလိုက်တော့ဟိုးဂျင်းစိမ့်နဲ့မိတ်တလဲမဲ့သူကြံမကိုကြံပါခက်ချေပဲဘာလဲတော့ဟဲ့ခက်ချေပဲတဲ့ဘာလဲတော့ဟဲ့ခက်ချေဆိုတဲ့စကားလုံးကတော်ကောင်းကြီးမြေဟိုမှာလမ်းမှာဒုက္ခရောက်နေတဲ့ပုဂ္ဂိုလ်တွေ့တော့မှကိုနဲ့ဆိုင်တာဖတ်တယ်ကိုတိုင်တဲ့ကိုကန်ခံပေါ့ဟောကုညီကောင်းမှရိမ့်မင်းကောင်းမှနေမသိတော့ဘူးဟေ့မှန်လားဟေ့လမ်းမေးမှာဘိန်းပေါက်နေလို့လမ်းမေးမှာရေးစားနေလို့လမ်းမေးမှာကုညီမဲနေလို့ကုညီတောင်းတဲ့သူရှိတော့မှကုညီမပေးရတဲ့ခက်ဖြစ်နေတယ်ဆိုတာမသိချဘူးလားရှင်းတော့ကဘိုးတို့ဖွားတို့ခက်တော့ကအဲ့ဒါလို့မဟုတ်ဘူးမောင်တို့မေတို့မှန်လားဟေ့အဲကြောင့်အကွာကြီးကွာလာတဲ့ယဉ်ကျေးမှုတွေရောတော်ကောင်းကြီးရဲ့လူမှုရေးတွေရောစီးပွားရေးတွေရောပညာရေးတွေရောတိုင်းရေးတွေရောပြည်ရေးတွေရောအကုန်ကွာမလာဘူးလားအဲ့ဒါဘာကြောင့်လဲလို့မေးရင်တို့နှလုံးသားထဲမှာရှိတဲ့ဒီစိတ်တွေကိုတော်ကောင်းကြီးရဲ့နိုင်အောင်မထိန်နိုင်လို့ကွာလာတယ်ဆိုတာမသိချဘူးလားဘုရားကလမ်းညွှန်ခဲ့တာကစေတနာကမ္မဘိကဝေဟံဝရမိစေတနာကောင်းရင်စေတနာဆိုးရင်မောင်တို့ခေတ်ကြတော့ဘာပြောတယ်လဲစေတနာဟာလူတိုင်းနဲ့မတန်ဘူးဟောမဲတို့ခေတ်ကြတော့ဘာပြောတယ်လဲစေတနာဟာလူတိုင်းနဲ့မတန်ဘူးတဲ့မှန်လားဟဲ့ဒါကြောင့်ညီညွတ်ရေးနဲ့အသက်ရှိရှိခင်ခင်မင်းမင်းလက်ရည်သဖြင့်သည်ရှေးရတော့ပိုးချစ်ကြတယ်ဆိုတဲ့စကားလုံးလေးတို့လူငယ်တွေနားထဲရောက်ဖို့မလိုဘူးလားအ
တူယူဖို့မလိုဘူးလားအဲ့ဒီစကလုံးတွေကရှေးလူကြီးတွေတရားကောင်းကြီးပြောခဲ့တဲ့ညီးခဲ့တဲ့စကလုံးတွေကတန်ဖိုးမရှိဘူးလားဒီနေ့ခေတ်တော့တရားကောင်းကြီးတယောက်နဲ့တယောက်အမုန်းအာဃာတတွေများအောင်တယောက်နဲ့တယောက်စနိုက်ကြော်အောင်တယောက်နဲ့တယောက်လောင်းအောင်ကျောင်းတော်ရာကြီးဟဲမင်းတို့ခေတ်ကြမှာလောင်းတာဒီကိုစနိုက်ကြော်တာဒီကိုခတ်ချေတွေကိုရှုပ်ချက်တွေမခတ်ဘူးလားဒီအဖိုးကြီးတွေဒီအဖွားကြီးတွေခေတ်သုံးတော်တော်ကြီးရဲ့အလွန်ရမတန်မှရိုးရှင်းခဲ့ကြတယ်မှန်လားရဲ့အဲ့ဒါလို့ရိုးရှင်းခဲ့လို့လည်းပဲတော်ကြီးရဲ့ရှိလူကြီးတွေကစီကိုရင်ချိုးဆေးယုံမီလုံးဆေးယုံမီလုံးရှေ့တော့မှအဖိုးကြီးတွေဖွားကြီးတွေဟုတ်လားဟဲ့ဘာလဲတော့စီကိုရင်ချိုးဆေးယုံမီလုံးဆေးယုံမီဘလောက်တယောင်ဗမာပြည်တဟင်စာသားပေါ်ကျွယ်ွားလိုက်တယ်လေစီတောင်ရင်ချိုးလို့ရတဲ့အခုမင်းတို့ခင်မောင်တို့ခင်ငါတို့ခင်ကြတော့ဘလို့တွေဖြစ်တော့ရေချိုးဖို့နေနေတာဒါခတ်ဖို့တော့မနဲ့လိုက်ကြတယ်ကျောင်းတော်ရရေးသဘောပိုင်လိုက်ဒီသဘောလေးတွေတို့ကသိစေခြင်းလို့ဒါကြောင့်စေတနာရုပ်ကိုရပါမလားစေတနာရိုင်းလို့ရပါမလားဒီစေတနာဆိုတာကဒီစိတ်ကလာတာမဟုတ်လားကိုယ်စိတ်ကလေးကိုနိုင်အောင်ထိန်းတာမြူဆွဲစရာအာယုန်တွေကပေါ်လိုက်တာမြူဆွဲနေတဲ့အာယုန်တွေကပေါ်လိုက်တာရက်တော့မလားမတောက်တဲ့ရင်တောက်တဲ့အောင်သင်ပေးခါစားလူကသင်ပေးတယ်စိတ်လေးမတောက်တဲ့ဘူးလားတောက်တဲ့အောင်အစတော့သင်ပေးတယ်ပေးတယ်ပေါ်မစားတဲ့ဘူးလားသင်ပေးတယ်သူကသင်ပေးတယ်မှန်လားမကောင်းတာကိုတော်ကောင်းကြီးမြတ်ကြီးမြူဆွဲတဲ့အာယုန်တွေမများဘူးလားကြောင်းမလစ်ချင်ရင်လစ်ချင်အောင်သင်ပေးတယ်အခါတော့ထွက်ကြည့်ပါအခါတော့တဲ့ကြောင်းသားတွေသဘောပိုင်လားစာမိုးပဲခိုးမချခြင်းတဲ့သူကိုခိုးချခြင်းအောင်မြူဆွဲတယ်ဓာတ်ပုံမရိုက်ချင်တဲ့သူကိုရိုက်ချင်အောင်မြူဆွဲတယ်သဘောပိုင်လားတို့ညီမတွေမမှန်တာတွေလားမှန်တာတွေလားစိတ်ကမနိုင်တော့ရိုင်တာပေါ့ဟဲ့စိတ်ကပါလေတော့တို့တကကြီးတကမကြီးတွေသဘောပိုင်လားအားကြောင့်ဆိုမယ်မချစ်လို့မုန်းချစ်လို့ပြုံးလေမုန်းကြပြုံးကြခန္ဓာလေးပါမချစ်လို့မုန်းချစ်လို့ပြုံးလေမုန်းကြပြုံးကြခန္ဓာလေးပါဆိုမယ်ဟဲ့ကျောင်းတော်ရဲ့တို့အဖိုးကြီးတွေဖွားမကြီးတွေမှတ်မိလားအဖိုးကြီးတွေဖွားကြီးတွေမှတ်မိလိုက်သလားမမှတ်မိအောင်ခင်ဗျားတို့ရှောက်ညားနေအောင်လောကတကယ်ကြီးအဖိုးကြီးတွေဖွားကြီးတွေဆိုတော့ညံရည်တွေကလူငယ်တွေလိုကောင်းလေးလားအဖိုးတို့ဖွားတို့ဘယ်လိုမှမအောင်မင်းနဲ့မမှတ်မိဘူးဒါကြောင့်မမှတ်မိတာကိုမမှတ်မိဘူးလို့ပြောရောရောက်ပြီးတော့မှတ်မိတယ်ဒီလုံမနေနဲ့ဒါကြောင့်ရှေးလူကြီးတွေကပြောကြတာလောကလူ၄မျိုးပြောတယ်လူ၄ယောက်ပြောတဲ့စကားတွေမယုံပါဘူးတဲ့လူဘယ်နှယောက်ပြောတဲ့စကားလောကမှာမယုံရတဲ့သူ၄ယောက်ရှိအဲ့ဒီလူတွေကစကား၄ခွန်းတစ်ယောက်ကိုတစ်ခွန်းထွက်လာပြီးအဲ့ဒီတစ်ခွန်းကလုံးဝမယုံရတဲ့စကားတွေတဲ့မသိချင်ဘူးလားနမသေးသေးကနီးတွေပြောတဲ့စကားမယုံအောင်ဥပမာကိုစိုးမြင့်တို့လိုပေါ့50ကျော်60ကျော်လေးဆိုတော့နံပါတ်1ဘယ်လိုလဲတော့ဟဲအဲ့လိုမလုပ်ပါနဲ့ငါပလင်မော်ကပြောရင်ပြောကောင်းတယ်လေနင်တို့ကအဖိုးကြီးတွေဖွားကြီးတွေလို့ပြောမှာပေါ့ဘယ်နဲ့တေးကနေနေအဖိုးဖွားတွေပြောတဲ့စကားနံပါတ်2အပြိုကြီးတွေပြောတဲ့စကားမယုံပါဘူးအပြိုကြီးတွေပါရအာနာတာဟဲနံပါတ်2ဘယ်လိုလဲတော့နံပါတ်3ဈေးတယ်တွေပြောတဲ့စကားမယုံအောင်ကျောင်းတော်ရလာဆိုတော့ဈေးတွေကလည်းပေါ်အောင်ပါနံပါတ်3ဘယ်လိုလဲနံပါတ်4တပင်းတယ်တွေပြောတဲ့စကားမယုံအောင်နံပါတ်4ဘယ်လိုလဲမနဲ့ရောက်နံပါတ်1အဖိုးတွေအဖွားတွေဒီကနေ့အဖိုးတွေအဖွားတွေပြောတဲ့စကားမယုံအောင်ဆိုတော့ဘယ်စကားမယုံရတာလဲရှင်မရတပည့်တော်တို့ကဘာလုပ်နေတော့လဲလို့မေးခွန်းလဲအောင်မယ်မြန်ပြောလိုက်အဖိုးတို့ဖွားတို့ကာလာတွေမကောင်းနိုင်ငံရေးတွေကမကောင်း
စီဝါရေးတွေကတချို့ကြလူမှုရေးတွေပေါက်ပြန်တော့အဆင်မပြေတာတွေမရှိဘူးလားကိုရင်ကိုရောက်ကိုသားကိုသမီးကိုမြီးကိုမြစ်တွေကိုစုံမတဲ့ခါပြောမရစုံမရလို့ချင်းအဖိုးတို့ဖွားတို့ညီးတဲ့စကားတာလေးရှိတယ်လေငါနင်တို့နဲ့တော့တေးတာတေးကျင်တော့တယ်နော်တေးတာတေးကျင်တော့တယ်ညီးသလားမညီးဘူးလားဟိုကတမျိုးဒီကတမျိုးနဲ့ငါနင်တို့နဲ့တော့တေးတာတေးကျင်တော့တယ်တေးတာတေးကျင်တော့တယ်နဲ့ညီးရလေမှန်လားရဲ့တကယ်လေတေးချင်းပေးပြန်ချုံလာပြီလူကြပါဦးဟဲ့လူကြပါဦးဟဲ့ကုကြပါဦးဟဲ့နဲ့တိတ်ဆုံးကကြောက်တာသူတို့မှန်လားရဲ့တကယ်သေးပေးနဲ့ကြုံလာရင်တကယ်သေးရဲလားအဲ့တော့ဘိုးတွေပေါ်တယ်ငါနင်တို့နဲ့တော့သေတာသေချင်တော့တယ်သေတာသေချင်တော့တယ်လို့ပြောလာရင်ကျောင်းတော်ရရေးသဘောပါလားနံပါတ်1နံပါတ်2ဘယ်သူတဲ့အလာတဲ့တရင်ဝါလာကျတဲ့ကျတဲ့ဆောင်မုံဆိုတာကမင်္ဂလာဆောင်လို့အကောင်းဆုံးမဟုတ်လားလူငယ်လေးတွေမင်္ဂလာဆောင်တာတွေမရှိဘူးလားမင်္ဂလာဆောင်လို့လူငယ်လေးတွေမင်္ဂလာဝဲသွားပြူကြီးတွေမြန်ပါလာပြီဆိုရင်တို့နောက်ကလူငယ်လေးတွေကစတယ်မှာပြူကြီးဘယ်နဲ့တော့နောက်ကားလေးတောင်ကြော်တက်နေပြီမလို့ချင်လို့လက်ကြီးတရောင်တော့မလို့ချင်လို့ချောင်းတော်ရဲ့လက်တရောင်တော့ကြီးထွက်ပြီးတော့မလို့ချင်လို့တို့ကတကယ်တော့အပြူကြီးတွေမလို့ချင်တာလားမရလားဟာနာတာလို့ပြောတော့အပြိုကြီးမလို့ရှင်းတာလားမရတော့တာလားအပြိုကြီးဆိုမှတော့ဟဲငငယ်တုန်းကလှတာပတ်တာအရွယ်တုန်းကကျတော့မလေးဟိုရက်ကွက်ကကောင်းလေးကလိုက်ပြောဟိုရွာကောင်းလေးကလည်းမလေးတင်းရငါလို့လူမလေးတလောကလုံးသူနဲ့တန်နဲ့သူကိုမရှိဘူးမှန်လားရဲ့ဟိုလူကလိုက်ပြောတင်းရမယ်ဒီလူကလိုက်ပြောဒင်းရမြန်တဲ့တော်ကြီးသူကိုယ်သူတလောကလုံးအလားဆုံးအချောဆုံးအတော်ဆုံးလို့ထင်ပြီးတော့မန်ဝမ်တာအလှမန်ဝမ်တာတွေမရှိဘူးလားဆိုလိုက်မယ်ဟဲ့ငယ်ငယ်ကပြူကြီးတော်အိုလဲပြူကြအိုကြခလာလေးပါငယ်ငယ်ကပြူကြီးတော်အိုလဲပြူကြအိုကြခဏလေးပါစမေငယ်ငယ်ကပြိုကြီးတော်အိုလဲပြိုကြအိုကြပြိုတာလဲအကြာကြီးလားခဏလေးလားအိုတာလဲကြာကြီးလားခဏလေးလားဒီသဘောကိုနားမလဲတော့ပြိုကြီးဖြစ်မဲ့ပုဂ္ဂိုလ်ကငငယ်တွေကစီစာကြောင်းတာဟဲ့ဟိုရက်ကွက်ကလိုက်ပြောလက်မခံဒီရက်ကွက်ကဒါလိုက်ပြောလက်မခံတရားကောင်းကြီးနောက်ဆုံးတော့တရားကောင်းကြီးကြီးတွေများတော့အပြိုကြီးမဖြစ်ဘူးလားနောက်ဆုံးတရားကောင်းကြီးကိုငငယ်တုန်းကမိုးကပန်းခဲ့တဲ့ကောင်လေးတွေကလမ်းတွေ့တောင်မှအပြိုကြီးနဲ့တရားကောင်းကြီးမျက်နှာချင်းဆိုင်လမ်းမှာတွေ့တောင်မှကျောင်းတော်ရရဲ့လမ်းတွေ့တောင်မှအပြိုကြီးတရားကောင်းကြီးနှုတ်မဆက်တဲ့ကအပြိုကြီးရင်ခံမိမဟုတ်လားဟုတ်တော်ကျောင်းတော်ရည်ဟုတ်တော်ဆိုတဲ့စကားလုံးလေးနဲ့ငငယ်တော့ကြတော့ငါမရရင်ကူမြတ်သေးတော့မလို့လို့မှန်လားအခုတော့ပြိုကြီးဖြစ်သွားတော့ကြည့်မဲ့ရှုမဲ့သူတောင်ရှိသေးတာဟေးအဆုံးစီကိုသုံးပလိုက်တာဟဲ့အနာစရာကောင်းဒါပေမဲ့ဟဲ့တချို့ကြတော့လေမြမပြည်ကလာပြီးတော့နည်းနည်းတော့ပြန်အုတ်ခဲအောင်မှရမယ်ဆွမ်းငက်လေးကျောင်းတော်ရည်တချို့ကြတော့လေမြမပြည်ကလာပြီးတော့ကာမဂုဏ်တွေကိုစိတ်မဝင်စားလို့မို့လို့အိမ်တော်ရသားသားမွေးမပြုတ်တာတွေမရှိဘူးလားအေးတို့ပြိုကြီးတွေလည်းပါပါလဲအောင်မယ်မှန်လားကောင်းပြီများတော့အပြစ်ကတော့ယနေ့ခေတ်ကတော့ပြိုကြီးမှဖြစ်လာပြီဆိုလို့ရှိရင်တရားကောင်းကြီးတကယ်တရားကောင်းကြီးမလိုချင်တော့တာလားမရတော့တာဒါကြောင့်မလို့ခြင်းလို့လက်ကြည့်တရားလောင်းထွက်ပြီးပြောလာလို့ရှိရင်မယုံနဲ့တဲ့မှန်လားဘယ်နှယောက်ရနံပါတ်3ဘယ်သူတဲ့ဈေးတယ်တွေကတော့ဘုကခင်ဗျားတို့ဘာပြောစရာကောင်းလို့တော့တရားကောင်းကြီးဈေးတယ်ဆိုတယ်ပြောဟဲကိုစုမြင့်ကြီးတော်တော်တရားဝဲလုပ်မလို့လားဟုတ်တယ်ဘာလာလုပ်တာဈေးလာဝဲတာ
ဘာလို့ဝယ်မလို့ဟာဝယ်စရာရှိတာချမ်းစရာရှိတာဝယ်ချမ်းပြီးဆိုလို့ရှိရင်တို့ဗမာလူမျိုးကလည်းပဲသူပြောတဲ့အတိုင်းဈေးတယ်ပြောတဲ့အတိုင်းတော်ကောင်းကြီးကြီးဝယ်လိုက်တာလားနည်းနည်းဈေးဆက်တာလားကျောင်းတော်ရရင်ဈေးမဆက်ဘူးလားဈေးဆက်ပြီးဆိုမှတော့ဈေးတယ်ဘယ်လိုပဲကိုစိုးမြင့်ရဲ့တော်မူလို့အရင်ရှုံးခံပြီးရောင်းလိုက်တာအစစရာတွေကကုံစည်းနှုံးတွေကဈေးကြီးတွေကမမြင်ဘူးကိုစိုးမြင့်ရဲ့တော့မို့လို့အရင်ရှုံးခံပြီးရောင်းနာပြောသလားမပြောဘူးလားလောကမှာကိုအရင်ရှုံးခံပြီးရောင်းတဲ့ဈေးတွေပေါ်ပြီလားဒါကြောင့်တော်ကောင်းကြီးရဲ့ဈေးတွေကအရင်ရှုံးခံပြီးရောင်းတယ်လို့ပြောတဲ့စကားလုံးယုံချင်စရာကောင်းလားဒီကြားတဲ့ဘုန်းကြီးတွေလာဝဲပိုသေးတယ်ကျုံငယ်တော့ဒီလိုတရားဝဓမ္မဂတိကမဖြစ်ခင်တော့ဒီဖရာရောက်ဒီဖရာရဲ့ဒီဘက်မုတ်ကဘာမုတ်ခေါ်အရှိဘက်မုတ်လေဈေးတွေပေါ်တော့ဝဲပဲရှင်ဖရာမြင်တာနဲ့လောက်လေးကြည့်ပဲရှင်ဖရာညနေကြိုလေးကပြုံးပြီးတော့ smile တိတ်ပြုံးကျောင်းတော်ရပြုံးတိတ်လှအလားပါလို့လဲဈေးဝဲဘုန်းကြီးကြွလာရှင်ဖရာဘာလို့ရှင်းတာရှိတော့လိုက်ရွေးပြီးဆိုရင်ဘုန်းကြီးကလည်းတော်တော်များဝယ်စရာရှိတာလေးဝယ်ပြီးရင်ဒီတိုင်းဝယ်တာလားဈေးဆက်တိုက်လိုက်စစ်မှာပေါ့ဈေးတွေအကြောင်းပြီးတော့ကြတော့ဈေးတွေကခေါင်းချိုးလောက်တက်ထားတော့စစ်တော်တော့မှန်လားဓမ္မကြီးရှော့ပါအောင်အရှင်ဘုရားမလျှော်ခိုင်းနဲ့တပည့်တော်မှအရှင်ဘုရားကိုမြင်တဲ့ဟိုကကြီးညိုပြီးသားကျောင်းတော်ရာကြီးစမြင်ချင်းကိုကကြီးညိုပြီးသားဒါကြောင့်တပည့်တော်မှအရင်ထဲကနေရှုံးခံပြီးရောင်းလိုက်တာရှင်ဘုရားကြီးမမြတ်ဘူးမမြတ်ဘူးကပါလိုက်သေးတာဈေးရောက်ပြီဆိုမှတော့ရှုံးကျင်လို့လားမြတ်ချင်လို့လားမမြတ်တဲ့ဈေးတွေလောကပေါ်ပြီလားဘာကိုမမြတ်ဘူးလေအရင်ရှုံးကြပြီးရောင်းတယ်လေဒီဈေးတွေပြောဘူးလားအဲ့လိုပြောလာရင်ယုံကြည်စရာကောင်းသလားမကောင်းဘူးဒါကြောင့်ဈေးတွေလည်းအဲ့ဒီစကားသုံးလာရင်ဒီနေ့ခေတ်ကတော့တခါကြီးတခါမကြီးများအခုကြက်သွန်တယ်ပဲကြည့်ခရမ်းကြီးနေရတော့ကြည့်တရားတော်ကြီးမရောင်းဘူးလားရောင်းပြီဆိုလို့ချင်းမမြတ်ဘူးမကြိုက်ဘူးလို့လည်းပြောနေမလေးဒီလောက်ရင်းနေနေလေတိုင်းလာဝင်နေရတော်လဲတော့တစ်လုံးနှလုံးလေးပေးရတာဘာဖြစ်သွားတာမှမလို့ကွက်နဲ့ကဲဝယ်တဲ့လူကကောက်ပြီးမထည့်လိုက်ဘူးလားဒီယုံမြင်လို့ဒီချုံထွန်နေတာဒါသိလို့မလို့ဈေးတွေကလည်းအစတွေကတရားတော်ကြီးဈေးရောက်တဲ့လူကအလေးကပြည့်သလားခိုးထားတာကျောင်းတော်ရရဲ့ဒါကြောင့်ပြောတာဈေးရောက်တဲ့သူကတခိုးတဲ့ဈေးဝယ်တဲ့သူကမှန်လားဟိုကပေးကြတယ်လားမသိမပေးကြတာဒီဝယ်တဲ့သူကလည်းပဲကဲကြက်တော်တစ်လုံးနှလုံးခက်ကြီးကောက်တဲ့အစိတ်သားလောက်ပါမယ်မဟုတ်လားခင်းကြီးဒီလေတစ်လုံးနှလုံးတော်ကောင်းကြီး30သားလောက်ပါမယ်မဟုတ်လားဒါတိလို့စတဲ့ဟိုကလည်းပဲပြည့်အောင်မချိန်ထားဘူးဒီတော့မဟုတ်လားဒီတဘောလေးတွေကဲနားလည်ပြီးသားဆိုရင်တော့ငိတ်ဈေးတယ်ဒီပြောတယ်အဲ့ဒီစကားလေးတစ်ခွန်းပါပဲဗျာမှန်လားနောက်နံပါတ်လေးကမတူနဲ့တော့အဲ့တော့သူပြောနေစရာလိုသလားကျောင်းတော်ရရွှေမြို့တော်ကြီးကိုကပ်ပြသုံးတော်ကန်ရတာကိုရွှေမြိုင်တို့မှန်လားမလေးဝမ်းသာလိုက်တာခင်ဗျာကျောင်းတော်ရတို့ကျောင်းတော်ရသားတွေမလေးစမိရောင်အောက်မှာလှပနေလိုက်တာအလှဘောအရင်ဆင်အတွန်တက်နေလိုက်တာလှချက်လိုက်တော့ဇမင်းသားလေးကပေါ်ပြောပြီးဆိုရင်မလေးပါလာတဲ့ဇီပေါင်းတို့ဒီမန်းစီတွေဟောပန်းတီတွေလိမ်မော်တီတွေအိမ်ကအမေတာမကြွေးချင်းလိမဟောစွေချလိုက်တာပန်းကုန်းတွေဆွတ်ချလို့ချမလုပ်ဘူးလားလုပ်တယ်အခုလုပ်တဲ့ဟာကြီးချိန်မှာပဲကိုကြောပြီလှပြီကိုဒေတာတို့ဒေတာလှပြီလို့ပြောလို့ရှိရင်ကြိုက်တယ်လားမကြိုက်ဘူးလားမမလူမျိုးကအမြောက်ကြိုက်တယ်မှန်လားဒီเจ้าတော်ရကနေပြန်ကိုမပြန်ချင်ပါဘူးဆိုတော့တရားကြီးတချို့ယုံမိတာတွေမရှိဘူးလားမလီတော့မပြန်ချင်ဘူးဆိုရင်တက်လုံးတော့တင်ချင်လေးအိမ်ခေါ်ပြီးတော့တင်ကြွေးချင်တာတွေမပါဘူးလားတကယ်တော့အချိန်တန်တော့လည်းပဲနေခဲ့တာလားပြန်သွားတာလားဟောပြန်သွားတာနဲ့မြန်ဟောအမေအဖေတောင်မှမကြောတဲ့ဟာလေးဟောတို့စုဆောင်ထားတဲ့ဟာလေးပါမသွားဘူးလားကုသိုလ်ရလိုက်သလားပန်းစည်းတွေငွေစည်းတွေဟိုဆွေစည်းတွေဒီဟာတွေဆိုတော့မြေစုချတာကုသိုလ်ရလိုက်သလားဒီတော့ပြောနေတာမှန်လားအဲကြောင့်တို့ပမာလူမျိုးတွေဒါညံနဲ့စဉ်းစားဖို့ကောင်းတယ်မှန်လား
ကောင်းပြီရှိစေတော့ဒါစင်တော်ကောင်းကြီးရဲ့ဘာလို့လဲလို့မေးလို့ချင်းဒီရွာကဒီနယ်ကဒီမြို့ကပြန်တော့မပြန်ခြင်းမောင်မှုပြဆိုတဲ့အသူပညာတွေဓမ္မတွေရဲ့စကားပြောလိုက်ရင်လည်းယုံစရာကောင်းလာကောင်းပြီဘယ်နှမျိုးရပါအခုဦးစင်း၄မျိုးပြောလိုက်တယ်အဲ့ဒီစကားလုံးလေးတွေလည်းမှတ်တာဇဏတော်ဦးစင်းဘိုးကြီးတွေဘွားကြီးတွေကနေစလိုက်တာပါဗျာအားလုံးဆိုမယ်မချစ်လို့မုံချစ်လို့ယုံလေမုံကြပြုံးကြခန္ဓာလေးပါဆိုမယ်ဟေးအဲ့ဒီသဘောလေးကိုတော်ကောင်းကြီးရဲ့နားလည်ပြီဆိုလို့ရှိရင်တို့တော်ကောင်းတို့တွေလေလောကကြီးထဲမှာတော်ကောင်းကြီးရဲ့ဘဝမှာလူရည်လို့ဖြစ်လာတဲ့အခါမှာတယောက်နဲ့တယောက်တော်ကောင်းကြီးရဲ့လမ်းသွေပြုံးပြနှုတ်ဆက်တချို့ကျတော့လည်းပဲတော်ကောင်းကြီးရဲ့ကိုယ့်ကိုအလိုရှိတဲ့ပုံကိုယ်တွေကကျတော့ကိုယ့်ကိုမြင်လို့ချစ်ခင်တဲ့ပုံကိုယ်တွေကကျတော့တော်ကောင်းကြီးရဲ့ရင်ထဲကလာတဲ့အပြုံးလေးတွေမမြင်ရဘူးလားကိုယ်မလိုနေတဲ့ပုံကိုယ်တွေကကျတော့တော်ကောင်းကြီးရဲ့ရင်ထဲကလာတဲ့အပြုံးတော်ကောင်းကြီးရဲ့ဟုတ်သလားလမ်းသွေးလို့နှုတ်ဆက်တော်မှာတော်ကောင်းကြီးရဲ့မပြုံးခြင်းမဲနဲ့ပြုံးပြီးတော့တော်ကောင်းကြီးရဲ့လောင်ပြုံးလေးတွေမဲပြုံးလေးတွေမရှိဘူးလားအလောင်ခံရတဲ့ပုံအမြဲမဲတဲ့ပြုံးလေးတွေတော်ကောင်းကြီးရဲ့မချစ်တင်ခဲ့ဖြစ်ပြီးပြုံးတဲ့ပြုံးလေးတွေမမြင်ဘူးလားဟာသက်ရှိတွေရဲ့ပြုံးမှန်လားဟဲ့အဲ့တော့တော်ကောင်းကြီးရဲ့ဘာပဲပြုံးပြီးအလောင်ခံရနေဆိုတဲ့စကားလုံးလေးကိုရင်ထဲမှာကြိုက်တဲ့စကားလုံးလားမကြိုက်တဲ့စကားလုံးလားတို့မွေးလာတဲ့လောကကြီးကိုရောက်လာလောကကြီးရောက်လာလေဒုသရကောင်းတို့ဦးဇင်းတို့တွေဒီသရကောင်းကြီးငိုပြီးတော့လောကထဲရောက်လာလားရည်ပြီးတော့လောကထဲရောက်လာအငိုနဲ့စားခဲ့တဲ့သူတွေကြီးပဲဆိုတာမသိကြဘူးလားမှန်လားဟဲ့ဒါဆိုရင်ငိုခြင်းနဲ့အဆုံးသတ်လို့ရပါမလားလောကကြီးထဲမှာအစကအငိုနဲ့စားပြီးတော့အဆုံးသတ်မှာပြုံးနိုင်ဖို့မလိုဘူးလားအဲဒါလိုပြုံးနိုင်ဖို့ဆိုလို့ရှိရင်မမြဲတာကိုနားလည်ဖို့မလိုဘူးလားလောကကြီးကလောင်ရည်တဲ့အနေကိုတတိထားနေတာတို့ကတက်ရှိတွေရဲ့လောင်ရည်တဲ့နဲ့တတိထားမိနေတာသူများကကိုယ့်ကိုယ်အဲ့လိုမျိုးတော်ကောင်းကြီးမကြိုက်တဲ့အပြုံးလေးနဲ့တော်ကောင်းကြီးမခွတ်တရုပ်လေးနဲ့လောင်တဲ့အလောင်လေးများဖြစ်လို့ရှိရင်သူ့ရှိမှတော်ကောင်းကြီးရဲ့မဲ့ကရွဲကနဲ့တော်ကောင်းကြီးရဲ့တုတ်ပြန်မှုမပြုတ်ခဲ့ရင်တောင်မှအိမ်ရောက်ပြီဆိုရင်အဲ့ဒီကောင်းမှမေရဲ့တမိခံမြင်းချက်တော့လမ်းမှာတွေ့တယ်ကျွန်တော်ကအဲ့လိုသူကလှုပ်လိုက်တယ်ဆက်ဆံလိုက်တယ်ဟုတ်လားငါသမီးကိုဆိုတော့တော်ကောင်းကြီးရဲ့တနွယ်ငင်တော့တစင်မပါဘူးလားသမီးကမခံခြင်းအမေကိုတိုင်အမေကမခံခြင်းအဖေကိုတိုင်အဖေကနေညီကိုမောင်နှမဆွေမျိုးမိတ်တဲ့ကငါတို့မျိုးကိုဒင်းရမြန်အဲ့ဒါကနေပြီးတော့တော်ကောင်းကြီးထပ်တက်လိုက်အောင်တို့ရက်ကွက်တို့ရက်ကွက်တာကိုဒင်းတို့ရက်ကွက်ကဆိုတာတွေပါမလာဘူးလားလောင်ရည်တယ်လူတွေကသက်ရှိတွေရဲ့လောင်ရည်တယ်တွေကိုပဲတတိထားနေတယ်တော်ကောင်းကြီးလောကမှာတော်ကောင်းကြီးအိုးတွေအိမ်တွေရွှေတွေငွေတွေကြောက်တန်ဗရမများတွေတော်ကောင်းကြီးမပိုင်ဆိုင်ကြဘူးလားမြဲတဲ့အရာတွေလားမမြဲတဲ့အရာတွေလားဆိုမဲ့မလိုတော့နေလိုတော့ခင်လေနေကြခင်ကြခန္ဓာလေးပါမလိုတော့နေလိုတော့ခင်လေနေကြခင်ကြခန္ဓာလေးပါဆိုမဲ့ဟေးလောကကြီးရဲ့ဒီတဘောကိုနားမလဲတဲ့ကကိုလောင်ခံလိုက်ရပြီဆိုလို့ရှိရင်မကြိုက်ဘူးလေမှန်လားအဲ့ဒီသက်ရှိတွေရဲ့လောင်နေကိုမကြိုက်နေတဲ့ဒုသရကောင်းတို့တွေနေသူပါအချိန်နဲ့မြလောင်ခံနေရတဲ့လောင်လေးကတတ်မဲ့တွေရဲ့လောင်တန်းဗာရရဲ့တောင်းတာဘဒုရဲ့လောင်တန်းလေဒါကြောင့်ဒီလိုဆိုမဲ့ရှာလို့ရထားဥစ္စာများရေကနေကြပြီရှာလို့ရထားဥစ္စာများရေကနေကြပြီဆိုမဲ့ဟေးရှာလို့ရထားဘုဇနောတရာကောင်းတို့ပိုင်ဆိုင်နေတဲ့ယရနာရွှေငွေကြောင့်တံပရမအိုးအိမ်တိုက်တာစီစိမ့်နေမန္တများတွေကမြဲတဲ့ຢာတွေလားမမြဲတဲ့ຢာတွေလားလေယာကိုင်းညွန်းနေမြဲတဲ့ຢာတွေလားမမြဲတဲ့ຢာတွေလားအဲ့ဒီရှာဖွေထားတဲ့ပစ္စည်းဥစ္စာတွေကလောင်နေပြီတဲ့မှန်လားဟေးကြည်စမ်း
Maruye the king. Tomorrow, when a mother of Jillian and Yamucho, the main name as San and Shampooing later. Maru me tell. Look at you, the out talk about the water yaga, made the out talk about so you mean the Gali water and the Gali on me, and made now tappy like that, you tell like that. Hula. John Doya. A pay less leader on me, a opinion knows of what they're on me, but I'm a lesser leader. Now, what I put in a quarter, a lesser leader, opinion knows a pay the tappy like that, you tell like that. My lahi. Opinion knows of what a poor solid, Tamuchi, the Tichi of Bia, as a lot on me, opinion knows how to live your leader on me, tappy like that, you tell like that. To hope by lahi. A pig at the illegal Mianura, a pig would and socket, a pig layer, you be a moment had a dealing tabi like that, Changela. A pig letter the one, me letter the one, we get a diary, the kind of dijon. A pig knows on a heady look and go to look at her. A pig the one, Padua, Changela. The Bob by Lai, Najansume, Shaluyata. Osamya Yega Nijami Salametaka Sumenga Swinga Wing Ngalemi By the Manivi Nga Swinga Wing Ngalemi By the Manivi So may Nga swing nga wing nga lem by the money. Go by no timony. To what by lay? The Gaido, the Comaido, Pudra, the Yawama Lavio, Laway, and I will have a Pukuri Shula. Eddie Yari, go by Nelo, but Temula. Matene, Eddie Yaniga, my new Molodilo Lesome, Osa Yeram Yanshem Ikan Jayavi Osa Yeram Yanshem Ikan Jayavi Salame. Tamil Kanjuan is shooting with the junk Tamariani, Sini, the Kari, the Ravani, Mamiani, Yari, Manamiaka, Kuku, the Ravani, Lamni, Yeni, Sudamatija. Mapaina, go, Maine, Teno, Osari, Yenani, go, Yen, like the Jaya, Sudamatija. Unyana, Pondaro, the Yawema, Yala, and Dudra, Dilo, Dili, one like the oh, Mamiani, Yazidi, Valazo, Kanata, you little senior beat up Chimadora. I just remember buying Osa, buying Tena, yes, a young company. Buying Osa, buying Tena, yes, a young company. So let me. The guy teacher, I am you be not on Obia. Dini the Yali, I don't know Yaboma, H.S. the Yamshama, the Yali that sing was on Bama Lemachong, the Dragonia, the Yamway P on the Dragonia, Siglim Yo Bido, anything I like Bido Mata, my life. As if Jazio Sari, Papaini, Uzura, the Jamadola. Buying Lieutenant Kajaro, Lawyana, Nigo, Piesio Sari, Lawyana, Nigo Dragonia, Jani, Yabizura, the Jaula. The same thing to which later should say I'm calling the Lutimala. I also made a Yandunga Luyudwa Dumia like Dwami Yandunga Luyudwa Dumia like Dwami Somehe. Go by Lieutenant Eddie shooting with a jump down with a Leia, can you take the old in season car, Eddie car, Eddie Sangeri,
ရန်သူမျိုးငါးပါးတပေးပေးနဲ့ကြုံလာပြီဆိုလို့ချင်းအန္တရာယ်တစ်ခုခုနဲ့ကြုံလာပြီဆိုလို့ရှိရင်ကိုပိုင်နေလို့ထင်တဲ့ရွှေငွေကြောက်တယ်ဗရမများလေယာကိုင်းကျွန်းအားလုံးကလိုက်တော့မှာမဟုတ်လားပါသွားမှာမဟုတ်လားနေခဲ့ပါဦးဟဲ့ငါမြင်လို့ဆိုဝတ်လို့ဆွဲချိုးကုန်းလေးတောင်ဝတ်လို့မဝါလေးဘူးလို့သားလို့ရတာလားဘာငါးပါးနဲ့ကြုံရင်သဘောပိုင်လိုက်ဒါကြောင့်စာလေးကအတိတ်ပဲရှိလိုက်တာတော်ကောင်းကြီးရန်သူငါးပါးဆိုလိုက်လူယူသွားတို့များလိုက်သွားမြည်ပြန်ဆိုမယ်တိတ်အတိတ်ပဲပြည့်စုံတဲ့စာလေးဆိုတာမသိကြဘူးလားဒါကြောင့်ဒီလိုလေးဆိုမယ်တို့ကိုစွန့်ခွာသေသောခါသင်ရလိုက်သွားမယ်တို့ကိုစွန့်ခွာသေသောခါသင်ရလိုက်သွားမယ်ဆိုမယ်ဟဲ့တို့ကိုစွန့်ခွာကျီးစံဘလောက်ပေါက်စရာကောင်းတယ်လို့ဘလောက်အသေးပေါက်စရာကောင်းတယ်လို့တော်ကောင်းကြီးမှန်လားတို့တီဗီဆိုတဲ့ခါကျတော့တော်ကောင်းကြီးတင်းတဲ့နေရာခေါ်တဲ့နေရာလိုက်သွားမယ်တဲ့ဒါကြောင့်ပြောသလိုလောကကြီးရဲ့တော်ကောင်းကြီးအမွေးဆိုတာဗါတဲ့တော့ထိုင်မှာဒီတော့ပြောတာနောက်လူတွေကောင်းစားရေးတွေတို့တွေလုံနေကြတယ်ဆိုတာမသိချဘူးလားအမေကသားသမီးတွေတော့အဖေကသားသမီးတွေတော့ပင်စဉ်းစားနေတယ်ကိုယ့်တော့ကိုစဉ်းစားမှုမိနေကြတဲ့မိဘတွေမများဘူးလားတနာစီကသိပ်ပြီးတော့မကောင်းဘူးလားကြည်တဲ့ရန်သူမျိုးငါးပါးနဲ့ကြုံလာရင်လည်းတို့ခေါ်ရလိုက်အောင်မယ်တဲ့သေရင်လည်းကိုနောက်မလိုက်ခဲနဲ့တင်းတဲ့နေရာလိုက်သွားအောင်မယ်ဆိုတော့ကို့မှာတော့မနမိုးတောက်အာယုံချင်းလင်းကနေရှာလိုက်ရပွေလိုက်ရရှာလိုက်ရပွေလိုက်ရတမာအာစီကကြတာလည်းရှိတယ်မကြတာလည်းရှိတယ်မှန်လားဟေးနားလည်လားဟေးကျောင်းတော်ရရေးသဘောရောက်ပါရဲ့လားလာရကျိုးရနဲ့ရဲ့ဦးစင်ပြောနေတဲ့စကားလုံးနဲ့နားမရှင်းတဲ့စကားလုံးပါသလားဦးစင်တော်ကောင်းကြီးဝတ်ကျစ်တန်းကြီးဟောနေတဲ့အမူအရာများပေါက်သလားစေတနာတော်ကောင်းကြီးအပြည့်နဲ့ပြောနေဆိုနေတယ်ဆိုတာမသိကြဘူးလားဒါကြောင့်တော်ကောင်းကြီးရန်သူမျိုးငါးပါးနဲ့ကြုံရင်လဲခေါ်ရလိုက်သွားဦးမယ်ကိုသိရင်လဲကိုတော့မပါဘူးဆိုတော့ကိုရှာထားရတဲ့အရာတွေကဥပေါက်เสียအသေးပေါက်เสียကောင်းတာပေါ့မှန်လားဟဲ့ဒါကြောင့်ဒီလိုဆိုမဲ့တို့ကိုခင်တွေဒါနပင်ရေပွဲကောင်းနေပြီလေးနဲ့တဲ့စာလေးကိုတို့တချက်ပြန်ဆိုတော့တော်ကောင်းကြီးပြန်ဆိုမဲ့တို့ကိုခင်တွေဒါနပင်ရေပွဲကောင်းနေပြီဆိုလိုက်မယ်ဟဲ့ပစ္စည်းဥစ္စာတွေကိုခင်းတွဲပြီးတော့တော်ကောင်းကြီးဒါနပယ်တယ်ဆိုတာကမလူမတန်းမပေးမကမ်းနေတဲ့ပုံကိုယ်တွေမရှိဘူးလားကိုပစ္စည်းကိုကိုပစ္စည်းလို့မှတ်ထင်နေတာဟာယူလို့မမြင်နေတဲ့ပစ္စည်းကိုငါပစ္စည်းငါဥစ္စာငါရွှေငါငွေငါကန်းငါဖုံးငါအဝတ်စားငါဖက်နှက်ငါအင်ကြီးလို့စွဲနေတာဟာယူလို့တဲ့မှန်လားဟဲ့ကျောင်းတော်ရရဲ့အခုရှိစံပြောနေတာခင်ဗျားတို့ပိုင်ဆိုင်ပါတယ်ဆိုတဲ့လက်ဝဲရတနာကြောက်တံဗရမယအိုးအိမ်ကြီးအဝတ်စားအထင်ကမစတော်ကောင်းကြီးတို့ကိုခင်တွေဒါနပဲရေပွဲကောင်းနေပြီဆိုလိုက်စမ်းဟဲ့တခါကြီးတို့နှလုံးသားနဲ့နားထောင်ကြည့်တခါကြီးတခါမကြီးတို့နားထဲမှာတော်ကောင်းကြီးရောက်ရုံလေးနဲ့နားမထောင်နဲ့ကိုယ့်ရဲ့ဘဝထဲမှာတော်ကောင်းကြီးဒီဓမ္မပါအောင်ဆွဲခေါ်ပြီးနာယူကြည့်မယ်ဆိုရင်လေးနဲ့တဲ့စကားလုံးတွေဆိုတာမသိကြဘူးလားကိုဝတ်နေတဲ့ဝတ်စားလေးပေါ်ပဲဖြစ်ဖြစ်ကိုစီးနေတဲ့ကားလေးပေါ်ပဲဖြစ်ဖြစ်ကိုစီးနေတဲ့ဖဏလေးပေါ်ပဲဖြစ်ဖြစ်တွဲတာတက်မှတ်လိုက်တာနဲ့တော်ကောင်းကြီးအဲ့ဒီအရာတွေကတော်ကောင်းကြီးလှောင်ရည်ရန်ခံနေရတယ်ဆိုတာမသိကြဘူးလားကြည်စံငါတို့ကိုခင်းတွဲပြီးတော့သူ့မှာမတူရက်မတန်းရက်နေတာသူ့နောက်ပါမယ်ထင်းနေတာမလီရီစရာကောင်းလိုက်တာလို့တော်ကောင်းကြီးအဲ့ဒီတတ်မဲ့ပစ္စည်းတွေကလောင်ရည်နေတယ်ဆိုတာမသိကြဘူးလားဒါကြောင့်ဆိုမဲ့တရာဉာဏ်နာကြီးထားပြန်ဟာရဲ့ပြမယ်တရာဉာဏ်နာ
ကြီးကြီးထားပြန်လာရင်ပြမယ်ဆိုမယ်အဲ့ဒီသဘောလေးကိုနားလည်ဖို့ဆိုလို့ရှိရင်သရာဉာဏ်လို့ပြောလိုက်တာနဲ့သရဂေါကြီးမြေသရာဆိုတာကဒါသောနာတော်ကသရဂေါကြီးမြေဘာလို့လဲလောဘရဲ့စမ်းကျင်ဘက်ပဲဆိုတာမသိကြဘူးလားယုံကြည်မှုဖယားပေါ်ယုံကြည်မှုတရားပေါ်ယုံကြည်မှုတန်ခါပေါ်ယုံကြည်မှုကောင်းတာလုပ်ရင်ကောင်းတာဖြစ်တယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်တယ်ဆိုတဲ့ယုံကြည်မှုပေါ်မှာခိုင်မာနေဖို့မလိုဘူးလားအဲ့ဒီဉာဏ်သားလေးဖွင့်ထားလိုက်တာနဲ့သရဂေါကြီးမြေသရာဉာဏ်သားကြီးကြီးထားအဲ့ဒီယရဏရွှေငွေကိုလောင်နေတဲ့ဟာတွေကိုပြန်ပြီးတော့လောင်ပြမယ်ဆိုတာမသိကြဘူးလားအခုတရားဝဲမှာတော့ကောင်းကြီးကိုတက်နိုင်တဲ့လောက်လေးချွေးနေစားလေးတွေတရားလူ200လူ1000လူ2000လူလူချတာတွေမရှိဘူးလားအဲ့ဒါကပြန်ရဲပြနိုင်အောင်လို့သရတရားကောင်းလို့လူနေတာမဟုတ်လားတော့ပိုင်လားဟေးနားရောလည်းရဲလားခြေကောခြေနဲ့တလားလာရကျိုးရောနဲ့ရလားပြန်မယ်ဆိုရင်တော့ပြန်ရကျိုးနဲ့ရပြန်ကြစို့ကျောင်းတော်ရရေးဘာဉာဏ်နာထားရတရာဉာဏ်နာပြန်ပြောပါလေတော့ဘာဉာဏ်နာတော့ဟဲ့ကောင်းပြီသားဆိုရင်ဆက်ဆိုကြည့်မယ်ဒါနာပြုနိုင်ဥစ္စာပိုင်ရေနိုင်လေတော့ပြီဒါနာပြုနိုင်ဥစ္စာပိုင်ရေနိုင်လေတော့ပြီဆိုမယ်ဟဲ့အဲ့ဒီစကလုံးလေးတော်ကောင်းကြီးရေပတ်ထဲမှာရသွားပြီဆိုလို့ရှိရင်တော်ကောင်းကြီးဒါနပြုနိုင်မှသာလျှင်အဲ့ဒီပစ္စည်းဥစ္စာတွေကိုကိုရင်နိုင်မယ်ဆိုတာမသိကြဘူးလားဒါကြောင့်သူအရီရာကိုလောင်တာကိုခံမလားကိုကသူ့ကိုပြန်လောင်မလားဆိုတာဘု து ကိုဘု து မေးရပါဘု து ကိုဘု து တို့ကျောင်းတော်ရရေးသဘောပိုင်လားဟေးတာဝတိနာကကောသလတော်ကြီးမြေတိုင်းပြည်အုပ်ချုပ်မင်းလုပ်တဲ့ချိန်အမတ်ကြီးတယောက်တော်ကြီးမြေဘာလို့ကလေးလို့မေးလို့ရှိရင်ဂရေပေါင်း88ဂရေချမ်းသာတဲ့တတိ88ဂရေမနဂရေတော့ဘုံတော်နေဝထွန်းလင်းသောပါတော်မူတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးတဝတိပြေမွန်စေတဝန်ရောင်မောမောင်းတတိကြောင့်မောင်းကိန်းအောင်မွေလျောစံတော်မူစဉ်တရှိအောင်လုပ်မယ်ဆိုရဒီတဲ့ရှိချင်းနေတဲ့ဆိုတော့ဧကံသမယံဘဂဝါသာဝတ္တယံဝိဟာရတိဇေတဝနေနာတပိဏိကသာရမေစာရမတွေကကပ်မှာဆိုလို့မှန်လားဟဲ့ဗမာလိုလေးရိုးရိုးရှင်းရှင်းလေးပြောလိုက်တော့မြတ်စွာဘုရားဇေတဝန်ရောင်မောင်းတတိကြောင့်မောင်းကိန်းအောင်မွေလျောပြန်တော်မူစဉ်တော့ပါတိုင်းပြည်ကိုကြောင့်မင်းလို့တဲ့တော်ကြီးမြတ်ပတိန္တရီကောသလအုပ်ချုပ်နေအဲ့ဒီမှာတော်ကြီးမြတ်ဂရေပေါင်း80ကျွ89ဂရေချမ်းသာကျွယ်ဝတဲ့တော်ကြီးမြတ်တောဒီယပြောဘယ်လိုလဲတော့တောဒီယပုံလာကြီးအလွန်ချမ်းသာသူမသားလေးတစ်ယောက်ရှားရှားပါပါရှိတယ်သားလေးသိပ်ပြီးတော့သူသားကိုချစ်တယ်တုဘလူလင်းတဲ့ဘယ်လိုလဲတော့ဟဲ့အဲ့ဒီတောဒီယတော်ကြီးမြတ်သူသားသိပ်ချစ်တဲ့အခါသူသားကိုတင်ပြီးငါသားမင်းဖိုးတွေမင်းဖွားတွေမင်းဖေမင်းမေငါတို့ရှာခဲ့တဲ့ပစ္စည်းဥစ္စာတွေကြီးအဖိုးလက်ထက်ဖွားလက်ထက်ရှာခဲ့တဲ့ပစ္စည်းဥစ္စာတွေကြီးအဖေထိမ့်သိမ့်ပြီးတိုးတက်အောင်လုပ်တော့အခုကြီးရလာရမြပစ္စည်းမှန်ရမြအဖေတို့အမေတို့တိမ့်တုတ်တေချာပြီးကြာကြာနာနာစုဆောင်းထားတာ88ဂရေပြောဘလောက်တော့ငါသားတဲ့ပစ္စည်းဥစ္စာဆိုတာပြားလို့စုရတယ်ချတောင်ဖို့လို့စုရတယ်ဗါလေတော့ဟေးသူသားကိုဆုံးမနေတယ်ဆိုတာမသိကြဘူးလားအဲ့ဒီရှိကစကလုံးလေးတွေတော့ကောင်းဒါပေမဲ့နောက်စကလုံးကမကောင်းနေဘူးဘာမကောင်းတော့လဲကြည့်ဦးဟောကောင်းပါပြီရှာရီဦးကိုဘပါသွားပြီကျောင်းတော်ရရဲ့ပစ္စည်းဥစ္စာတွေကိုစုတဲ့ဆောင်းတဲ့နေရာမှာတင်ပြတာကတင်ပြနေတာမကောင်းဘူးလားငါသားတဲ့စုတာစုဘယ်တော့မှမလူနဲ့ဥပြေကရုံးတွေကိုမလူနဲ့ချောင်းနေချောင်းစားမလူနဲ့ကွာလူရင်ကုန်တယ်လူရင်ပါလေတော့ဘယ်သူဆုံးမနေရသ
တောဒေယပုံနာကပြန်ပြောပါလေတော့ငါသားမလူနဲ့တဲ့လူရင်ကုန်တယ်တဲ့ရန်နေကြီးတဲ့သူများလုံကိန်းစားတောက်ထားတာလေသူများရှောင်ပွေထားတာလေတပိတ်ကြီးပိုက်ခွန်မဲကြီးနဲ့လမ်းထွက်တောင်းစားတာမရှက်တဲ့လုံငါသားသူတို့လုံနေတာသူတို့ခွန်အားသူတို့မတုံးရှက်စရာကောင်းတယ်ငါသားအဲ့လိုပုံကိုယ်တွေမလူနဲ့ကိုရှိမှကိုရှိမှကိုကျောင်းတော်ရရင်ဘာလဲတော့ဟဲ့ဟဲတော်ရီရမျိုးတွေကြည်စမ်းကိုရှိမှကိုတဲ့ရှိတာလေးတွေမကုံစေနဲ့တဲ့ဘယ်သူပြောတာတော့တော်ဒီရပုံသားကြီးမပြောဘူးလားငါသားမလူနဲ့ကွာလေလူရင်ကုန်တယ်တဲ့ဘယ်တော့မှမလူနဲ့အဖေကြည့်တယ်မလူဘူးတဲ့အဖေကိုကြည့်အဖေမလူဘူးကွာ89ကလေးချမ်းသာတယ်တဲ့မှန်လားဘဝဆိုရမြဲတယ်ဘဝလားမမြဲတယ်ဘဝလားဆိုမေတာဒုံနောဆံနေနောခံလေစံကြခံကြခန္ဓာလေးပါတာဒုံနောဆံနေနောခံလေစံကြခံကြခန္ဓာလေးပါဆိုမေတာဒုံနောဆံကျောင်းတော်ရရေးနားမလည်စေတဲ့စကားပါသလားရှင်ထဲမှာတော်ဘာကြီးတန်တရားဝန်စီမဲ့မရှင်းနေတဲ့စကားလုံးတွေများပါသလားကျုပ်ကြားကြနာနာတေးသေးချာချာပြင်မှန်ခံပြောနေတယ်ဆိုတာမသေးချင်ဘူးလားအခုကြည်တော်တည်းရာသူပိုင်ဆိုင်တဲ့ပစ္စည်းဥစ္စာတွေကိုမြဲတယ်ထင်တာငါသားတဲ့မင်းဖိုးနဲ့မင်းဖွားရှိတဲ့ပစ္စည်းတွေအဖေသိုးတက်အောင်လုပ်တာအခုကြည်89ကလေးချမ်းသာငါသားပြားကောင်လို့စူရတဲ့ခြားတောင်ပိုးလို့စူရတယ်မလူနဲ့ကွာရန်ကြီးကောဓမတို့ကတာဝတိမှာအလူခံဆဲနေတာတပိတ်ကြီးပိုက်ပြီးတော့မလူနဲ့ကိုအိမ်ရှိတောင်းရန်စားတောင်းနေတဲ့ပုံကိုယ်တွေမလူနဲ့ကွာမလူနဲ့လှူရင်ကုန်တယ်လှူရင်ပါလေတော့ဘဒုလက်သုံးစကားကျောင်းတော်ရည်လောကဒီလိုပုံကိုယ်တွေလည်းပဲပေါ်လာပြီဟေးမှန်လားဟေးပစ္စည်းဥစ္စာတွေကိုမြဲတယ်ထင်တာမှန်လားဟေးအဲ့ဒီမြဲတယ်ထင်လာပြီဆိုရင်သန္တာတော်မှာဦးစင်းရွတ်ပေးတဲ့ဟာလေးပဲပြန်ဆိုလိုက်ပါလေတော့သာဒုံနောဆံဘလောက်လေးနဲ့တဲ့စာကိုရွတ်ဆိုနေရတယ်လဲဆိုတာမသိကြဘူးလားသိပြီမကောင်းဘူးလားအဲ့ဒီစကားလုံးလေးကိုနားမလဲတော့သောရိယာကသူ့သားကိုအဲ့ဒါလို့ဆုံးမရင်းနဲ့တော်ကောင်းကြီးဘဝဆိုတာကတော်ကောင်းကြီးတို့တော်ကောင်းတွေကနေမျိုးတွေလားသေမျိုးတွေလားတွေးကြကြုံရဆုံကြတာညီရဲ့ကိုရဲ့မောင်ရဲ့နာမတွေအဖေရဲ့မေရဲ့ဇရာရဲ့တပည့်ရဲ့တွေးကြကြုံရဆုံကြတယ်ဆိုတာအကြာကြီးလားခန္ဓာလေးလားဒီတဘောတွေကိုနားလဲဖို့ဒီလိုလေးဆိုကြည့်မယ်အကြောင်းကြောင့်ဆုံးကြောင်းကုန်တော်ကွယ်ဆုံးကြကွယ်ကြခန္ဓာလေးပါအကြောင်းကြောင့်ဆုံးကြောင်းကုန်တော်ကွယ်ဆုံးကြကွယ်ကြခန္ဓာလေးပါဆိုလိုက်မယ်ဟေ့အကြောင်းကြောင့်ဆုံးကြောင်းကုန်တော်ကွယ်ဆုံးကြကွယ်ကြအကြာကြီးလားခဏလေးလားတို့ညီကိုတွေတို့ညီမတွေတို့နှမတွေတို့အမတွေတို့ဖေကြီးတို့မေကြီးများတော်ဘာကြီးနှလုံးသားနဲ့နားထောင်တော့ပြန်မိုင်လိုက်မှတ်သားဖို့လည်းမလိုဘူးလားအကြောင်းရှိလို့အဖေရဲ့မေရဲ့လည်းဘာရှိလို့သားနဲ့သမီးညီကိုမောင်နှမမိတ်ဆွေသင်္ကားတွေဘာရှိလို့ဦးဇင်းတို့ပလင်မော်နဲ့ပလင်အောက်ကတက္ကရာမတွေဆရာတက္ကရာတွေလည်းဘာရှိလို့ဒီတဘောလေးအဲ့ဒီတဘောကိုနားမလည်နေတဲ့တော်ကောင်းကြီးတော်ရိယာကငါသားမလူနဲ့ဒီစကလုံးပြောပြီးတော့တော်ကောင်းကြီးဘာလို့တလဲအကြောင်းပုံတော့ကွဲရတယ်မဟုတ်လားတို့တော်ကောင်းကြီးဘဝမှာလူရည်လို့ဖြစ်လာနေကြတဲ့တို့တော်ကောင်းတို့တွေလှုပ်ချင်တာမှန်မများဖြစ်ချင်တာမှန်မများကရှင်တန်ခွင့်ရတော့လေးပဲလှုပ်ခွင့်ရတာမဟုတ်လားလူတယောက်သေသွားဘာမှလှုပ်လို့မရတော့ဘူးမှန်လား
ဒါကြောင့်ကံကောင်းလို့နေခွင့်ရတော့လေးမှာတော့ကောင်းတဲ့အလုပ်တွေများစွာလုပ်ထားဖို့မလိုဘူးလားဒီတဘောကိုနားမလဲတဲ့သောတေရသူကိုယ်သူမသေးလို့စရင်ကြီးသွန်းပြီးတော့သူကိုယ်သူမသေးမဲလူကြီးကြလို့ကြွေးကြော်နေလိုက်တာမလူနဲ့ငါသားဒါပြောနေတာဒီစကလုံးလေးကိုတော့ကောင်းကြီးဒီစကလုံးလေးကိုနားလဲအောင်လို့တို့ကရှေ့လျှောက်သွားလိုက်တဲ့ခါကျတော့ဒီလိုလေးဇုံမဲကံကြောင်းလဲနေကံကြောင်းသေးလဲနေကြသေးကြခဏလေးပါကံကြောင့်လဲနေကံကြောင့်သေးလဲနေကြသေးကြခဏလေးပါစမေဟိကျောင်းတော်ရရေးဘလောက်နှစ်သာရရှိတဲ့စကားလုံးလေးနဲ့တော်ကောင်းကြီးလူငယ်ပါပဲလူကြီးပါပဲခုမှပညာသင်နေလို့ပါခုမှပစ္စည်းဥစ္စာလေးတွေရှာလို့ပွေလို့ကောင်းလေးလုံးပါခုမှကျမ်းမာလုံးမို့ပါဆိုပြီးတော့သင်မင်းရမခေါ်ပါနဲ့လို့သားလို့ရတာအဲ့ဒီတော့ကိုနားမလည်နေတဲ့သောတေယပြောကြဆိုတော်ကောင်းကြီးသက်တမ်းကုန်သေးပြီးပေါ့ဗျာပစ္စည်းဥစ္စာနဲ့သားသမီးတွေဆွဲပြီးတော့မှန်လားဟဲ့သေးလဲသေးရောဘဝခုပြောင်းသွားတဲ့ခါတော်ကောင်းကြီးရဲ့ပစ္စည်းဥစ္စာဆွဲပြီးသေသွားတဲ့သောတေယပုံလားရှိကြည်စမ်းဘာဖြစ်တယ်လဲသူသားအိမ်သူ့အိမ်မှာခွေးပြန်ဖြစ်တယ်တဲ့ဘာပြန်ဖြစ်တော့ဘဝဆိုတာကျွန်းတုံးမောက်ပြန်တော်ကောင်းကြီးရဲ့ဖြစ်တတ်တယ်ဆိုတာမသိကြဘူးလားဒါကြောင့်ဒါလေးကိုလည်းပဲမျက်စိနဲ့မြင်ခဲ့တာတုံးတော့တော်ဒီရရဲ့တာရကကိုမြင်အောင်ကြည့်ကြပါကျောင်းတော်ရည်မှန်လားမလူနဲ့မတန်းနဲ့မပေးနဲ့မကန်းနဲ့ပစ္စည်းဥစ္စာတွေကိုမြဲမယ်လို့သူထင်မထားဘူးလားအခုတော့သေတော့သူ့ရဲ့ပစ္စည်းဥစ္စာတွေသူရှာဖွေခဲ့တဲ့ဟာတွေသူထိမ့်သိမ့်ခဲ့တဲ့အရာတွေကသူ့နောက်ပါသေးသလားသေပြီတဲ့မှန်လားအဲ့ဒါလို့သေပြီလဲဆိုတော့တော်ကောင်းကြီးရဲ့ဖခင်တရားတော်ကောင်းကြီးလောကကြီးတွေကတွတ်သွားပြီလဲဆိုတော့သားဖြစ်တဲ့သူ့ဘာလို့လဲဖေရဲ့အဖေရဲ့ဘဝမှာဖေနဲ့သားနဲ့အဖေဆုံးပါတဲ့စကားလေးသားလေးနောက်ကနေပြီးတော့လိုက်ပြီးတော့မှတ်လာလိုက်တာဖေရဲ့အခုတော့လောကကိုအလင်းပြသားဘဝရဲ့ရှေ့ဆောင်အလွန်ရမတန်မှလမ်းပြပေးခဲ့တဲ့ဖေကသေပြီဆိုတော့သားဘလို့ဖြေရမလဲအဖေခေါ်နေပြီမဲ့လို့အဖေကြားနိုင်သေးသလားမကြားနိုင်နေတဲ့ပြည်တော်ကောင်းကြီးဘာလို့လဲလို့မေးလို့ရှိရင်အကြောင်းအားလျော်ဆိုအဲ့ဒီအိမ်မှာခွေးလေးတကောင်ရောက်လာအဲ့ဒီခွေးကသောတေယဖြစ်တာပဲတဲ့မှန်လားဟေ့ဘဝတွေကြောက်စရာမကောင်းဘူးလားအဲ့ဒီသောတေယလေးခွေးလေးရောက်လာတဲ့နေ့ကစပြီးတော့သူသားသူ့ဘာလို့လဲအဲ့ဒီခွေးလေးကိုချစ်လိုက်တာကောင်းပြီညွန့်ပြီဆိုတဲ့အစားတောက်တွေကျွေးတယ်ကောင်းကောင်းမွန်မွန်ဆင်ပေးတယ်ကောင်းကောင်းမွန်မွန်အကောင်းစားတွေပေါ့ဗျာတထေးအိမ်မှာခွေးဖြစ်ရတော့မှန်လားဒီနေ့ခေခွေးလေးတွေမွေးတလိษံလေးတွေချစ်တာတွေမရှိဘူးလားတယူတရနဲ့ကိုသောအသားမစားဘူးတလိษံလေးတွေအသားကျွေးတာတွေမရှိဘူးလားစဉ်းစားအောင်တော့အမျိုးကြီးညံဖြစ်နေအောင်မယ်အမျိုးအရင်ချာကြီးလည်းဖြစ်နေအောင်မယ်မှန်လားကျောင်းတော်ရည်ဖះဟောခဲ့တဲ့စက်တော်တွေပါဟေးမှန်လားပရိသံဝင်ကယူစရာမကောင်းဘူးလားအဲ့ဒီခွေးပြတဲ့ကတရကောင်းကြီးအဲ့ဒါဘာလို့လဲလို့မေးလို့ရှိရင်အဲ့ဒီခွေးလေးကိုလေသားဖြစ်တဲ့ပုဂ္ဂိုလ်ကချစ်နေရှာတာသူ့ဖေမသိဘူးအဲ့ဒါတရကောင်းကြီးတရက်က2ရက်က3ရက်တရကောင်းကြီးရက်လေချင်းကိစ္စတွေပြီးတလကနေ2လအချိန်တွေကြာညောင်းလာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးတခုသောနေ့မှာတာဝတ္တိတဲ့ဆွမ်းကန်ကြွအဲ့ဒီသောတရားအိမ်သူ့ဘာလို့လေအိမ်ရင်ရှေ့လေရောက်ရောဘာလို့လဲအဲ့ဒီခွေးကထိုးဟောင်းနေတဲ့ဟိုတုန်းကတရကောင်းကြီးအလှခံလာရင်မကြိုက်တဲ့တောတေရမှန်လားဟိုတုန်းကအလှခံလာရင်တရကောင်းကြီးမျက်နှာကြီးသုံးပုံပြီးတော့မလူမတန်းဖို့တိုက်တွန်းနေတဲ့တောတေရခွေးဖြစ်နေတာတောင်မှန်လားဗုဒ္ဓမြတ်စွာနဲ့ယံတန်ခါရီတရကောင်းကြီးအိမ်ကြီးရောက်လာတာခွေးထိုးဟောင်းအဲ့ဒါလေထိုးလေဟောင်းရမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကဘာလို့လဲလို့မေးလို့ရှိရင်လှမ်းပြီးတော့တောတေယရေတဲ့တောတေယရေတဲ့
ကိုဒီဘဝဒီလိုဖြစ်နေတာတော့မှအမှတ်မရှိသေးဘူးမင်းအခုလဲပဲဘာလို့လဲစူညံပွက်လို့ရိုက်လို့ဟောင်းနေပြန်ပြီလားတဲ့ဟောကျောင်းတော်ရာကြီးလောကကိုတော်ကောင်းကြီးတက်ပင်ညုတရွှေညံတော်ကြီးနဲ့အကုန်သိတော်မူတဲ့မြင်တော်မူတဲ့ဘုရားရှင်ကိုရောမြတ်ကြီးကခွေးဖြစ်သွားတာဘုရုဆိုတာ तू မသိဘူးလားလက်ညှိုးထိုးပြီးတော်တရားကြီးတဲ့အတိတ်ကမကောင်းလို့အခုတောင်မကောင်းနေတာကြီးကိုမင်းဆက်ပြီးတော့မကောင်းတော့မလို့လားမကောင်းတဲ့မူကျင့်နေမင်းလုံးနေတုံးလားဆိုပြီးတော့လှမ်းပြီးတော့တော်ကောင်းကြီးရဲ့သတိမပေးဘူးလားတော်တရားကြီးလို့မပါဘူးလားအဲ့ဒီကကြမှာတော်တရားခွေးဖြစ်နေတဲ့တော်တရားကဟတ်သွားပြီငါအကြောင်းကိုဂေါတမဗုဒ္ဓသိသွားငါကြောင့်ကိုယန်းကြီးခေါ်တော့သိသွားပြီငါခွေးဖြစ်နေတာကိုယန်းကြီးခေါ်တော့သိသွားပြီရှက်လိုက်တာရှက်လိုက်တာကိုယ့်ရဲ့အကြောင်းအကုန်လုံးလဲသိသွားပြီလေဆိုတော့တော်ကောင်းကြီးမြေဘာလို့လဲဘူးပေါ်တော့ပေါ်မကောင်းတာတွေလဲပေါ်သွားရတော်ကောင်းကြီးမြေဘာလို့လဲအလွန်အမတန်မှရှက်ပြီးတော့တော်ကောင်းကြီးမြေပြာပုံနဲ့တိုးပြီတဲ့တထေးအိမ်ကခွေးဘယ်နဲ့တိုးပြီးတော့မွေရအကောင်းစားပေါ်မှာအကောင်းစားတွေစားအကောင်းစားတွေဝတ်အကောင်းစားလေဘက်တွေနဲ့အကောင်းစားချူတွေနဲ့အကောင်းစားနေရာမှာနေတဲ့ခွေးသူ့ဘဝအကြောင်းသူသိပြီးရှက်လို့တော်မူလို့အခုတော့သူ့အခြေအနေသူရိပ်မိပြီးဘယ်ထက်တိုးပြီးတော့မှန်လားဟေးကျောင်းတော်ရာကြီးအာယုံစိတ်တော်မူကြပါညံတဲ့တော်ကောင်းကြီးနားထောင်တော်မူကြမပိုင်နေတဲ့ပစ္စည်းဥစ္စာတွေတော်ကောင်းကြီးဆိုင်တာဆိုင်မပိုင်နေတဲ့ပစ္စည်းတွေကိုအသုံးမချတတ်တဲ့သောတရားကြီးရဲ့ဘဝသနာစရာမကောင်းဘူးလားဟဲ့သောတရားတဲ့အသိကံလည်းမကောင်းခဲ့လို့မကောင်းတဲ့စိတ်ဓာတ်တွေကြောင့်အခုမကောင်းတဲ့ဘဝရောက်နေတာတော့မှအခုမကောင်းတဲ့စိတ်တွေမွေးနေပြန်ပြီလားဟောင်းနေတော့မေလားသောတရားလို့ပြောတော့ရှက်သွားပြီးတော့ပြာပုံနဲ့တွားတူအိမ်ကစေကံကျွန်းတွေကတထေးကြီးကတော်ကောင်းကြီးသူ့ဘာလို့လဲကအပြင်ကိုသွားနေတဲ့အချိန်အိမ်ကစေကံကျွန်းတွေကသမင်းစားကြည့်လေတားလေးလာတားလေးလာသမင်းကျွေးတယ်မစားမျက်ရည်လေးတွေဝိုင်းပြီးတော့ဟဲ့ကလေးလူလေးဘာဖြစ်လို့လဲအမွေးလေးတွေတက်ပြီးခေါ်ဘဒူးခေါ်မရအဲ့ဒါနဲ့သူ့ဘာလို့လဲတော်ကောင်းကြီးကိစ္စဝိစ္စပြီးလို့အိမ်ပြန်လာအိမ်လည်းပြန်လာတော့ခါတိုင်းဆိုရင်အမီးလေးတနတ်နဲ့သူ့သားနာကိုပြေးကတ်နေတဲ့ခွေးဖြတ်သွားတဲ့သောတီရအခုတော့မီးလည်းမနှံ့နိုင်တော့ဘူးသခင်ပြန်လာတဲ့သားဖြစ်တဲ့ပုဂ္ဂိုလ်ပြန်လာတာလဲခရီးဦးမကြိုးစုံနိုင်တော့ဘူးမှန်လားဟေးတဘောပိုင်လားဟေးနာရောလဲရဲလားဘဝမှန်ကိုသိသွားပြီဆိုပြီးတော့ရှက်သွားတာမကောင်းတာတွေကိုလှုပ်သွားတာတော်ကောင်းကြီးမကောင်းမှုလှုပ်သွားတာကလူတယောက်သိသွားပြီဆိုရင်ရှက်စရာမကောင်းဘူးလားမှန်လားဟေးအဲ့ဒါနဲ့တော်ကောင်းကြီးတောတည်ရရှက်ပြီးတော့မျက်ရည်တွေကျနေတယ်ဒါလေးလူကလေးဘာဖြစ်တာလဲငါသားလေးလေလာအိမ်မတက်အောင်ခါတိုင်းဆိုလို့ရှိရင်အမိတနန်နဲ့တော်တော်ကြီးခေါ်စရာတော့မလို့ရှိကနေလမ်းပြသလိုသွားနေတဲ့ခွေးကလေးအခုတော့အဲ့ဒီပြာပုံနာကနေဘလို့မှခေါ်မရတော့အိမ်ကကြံခဲ့တဲ့ပုဂ္ဂိုလ်တွေအစီကံတွေအောင်ပြီးဟဲ့ငါသားလေးကိုဘယ်သူအောက်တာငါသားလေးဘာဖြစ်တာလဲဘလို့ကြောက်လဲကျွန်တော်တို့လည်းကျွေးတာပဲကျွန်တော်တို့လည်းချုံမော်ခေါ်တာပဲမရဘူးဇေတဝန်ရောင်းဂေါတမဗုဒ္ဓဆိုတဲ့ပုဂ္ဂိုလ်ကြီးအိမ်ရှိကြွလာတယ်ကြွလာပြီးတော့ဤသို့ဤနဲ့သောတေရလို့လည်းခေါ်သွားတယ်ခေါ်ပြီးတော့သောတေရရင်မြစ်မိုက်နေတုံးလဲလားဘာညာဆိုပြီးတော့ပြောသွားတယ်အစီကံတွေသူတို့ပြောတတ်တယ်လို့လည်းပြောရဟမ်ဒီခွေးကိုငါအဖေနာမည်ပြောသွားတယ်ယဟန်ခေါ်ရမှာမရိုင်းလိုက်တဲ့ယဟန်ခေါ်ရမှာမရိုင်းလိုက်တဲ့ယဟန်ခေါ်ရမှာငါအဖေကိုမြန်ခွေးနဲ့နိုင်တယ်မှန်လားဟေးတွေ့ကြရတာပေါ့ယဟန်ခေါ်ရမရဲ့ဒင်းကမြန်ဒါကြောင့်ငါဖေကပြောတာမလူနဲ့မတန်းနဲ့ဆိုတာငါဖေမှာခဲ့တယ်ကြီးညိုစရာလက်ဆက်မှမကောင်းတဲ့ယဟန်ခေါ်ရမမှန်လားဟေးသဘောပါရဲ့လားအားကြောင့်တော်ဘာကြီးဆိုမဲ့ဂျေစုမမြင်မာနဝံအသင်မနေပြီဂျေစုမမြင်မာနဝံအသင်မနေပြီဆိုမဲ့ကျောင်းတော်ရရဲ့အမေပေါ်ပဲဖြစ်ဖြစ်ဖေးပေါ်ပဲဖြစ်ဖြစ်ဘယံတယံတန်ခါယရဏမြတ်သုံးပါးဆရာသမားတွေပေါ်မှာပဲဖြစ်ဖြစ်တော့ဘာညိကျေးဇူးတရားကိုမမြင်ဘူးဆိုလို့ရှိရင်မာနမဝင်တတ်ဘူးလားတို့ညီလေးတွေတို့ညီမလေးတွေနားထောင်တော့ဗျ
မှန်လားဟေးကိုယ်ဆရာတွေဆရာမတွေပေါ်မှာတော်ကောင်းကြီးမြေကိုကလေသင်ပေးလို့တော်ကောင်းကြီးမြေအဖေကမွေးခဲ့လို့အမေကမွေးခဲ့လို့မှန်လားဟေးဒါလေးမြင်ရဒီလိုလေးဆိုမယ်အမေကမွေးခဲ့သည်အဖေကကျွေးခဲ့ပါသည်ဆရာသမားတွေကသင်ပေးသည်ဒါကြောင့်သာပင်လူရဝန်းလို့လူဖြစ်ကြိုးနတ်ခဲရပါပြီအမေကမွေးခဲ့သည်အဖေကကျွေးခဲ့ပါသည်ဆရာသမားတွေကသင်ပေးသည်ဒါကြောင့်သာပင်လူရဝန်းလို့လူဖြစ်ကြိုးနတ်ခဲရပါပြီကျေးဇူးတရားပဲအဲ့ဒီကျေးဇူးကိုမမြင်ရင်မာနဝင်လာရင်ကျေးဇူးမမြင်တော့ဘူးဆိုလို့ရှိရင်ထင်ရတယ်မလုံးမိဘူးလားဘာဆရာမဘာဆရာသူတို့ကြတော့ဖုန်းကြီးတွေတက်ခိုင်းနေတယ်တို့ကြတော့ဖုန်းမကိုင်နဲ့သူတို့ကြတော့စပီတွေဆွဲတို့ကြတော့မဆွဲရဘူးတဲ့တို့ညီတွေတို့ညီမတွေကျေးဇူးတရားတွေမမြင်တော့ဘူးဆိုလို့ရှိရင်လေကိုယ်ဆရာဆရာမတောင်မှပြန်ပြီးတော့တုနေတာတွေမရှိဘူးလားမလုံးကြနဲ့ဟေးမောင်တို့မဲတို့မှန်လားဟေးတော့မှန်လားဟေးအမလေးမမှန်တာပြောမဟုတ်တာပြောလို့တော့ကိုယ်တင်ပေးတဲ့ဆရာမနေနေပြန်ပြောမှာပဲအင်းနဲ့ပေါ့တင်လိုက်မှာပဲဆိုတဲ့ဟာမျိုးတွေပေါ့တို့ညီတွေညီမတွေမလုံးနဲ့တော့မှန်လားဟေးရှက်စရာမကောင်းဘူးလားဒါကြောင့်တော်ကြီးမြေတို့ကိုဘသူကမွေးခဲ့တာဘသူကကျွေးခဲ့တာဒီပညာတွေတန်အောင်ဘသူတွေသင်ပေးတာမှန်လားဟေးဘာရှင်နေတော့အဲ့ဒီကျေးဇူးရှင်တွေဗျမှန်လားဟေးအခုလက်ကြည့်တော်သေးရလောကကိုလင်းပြနေတဲ့ဘုရားရဲ့ကျေးဇူးကို तू မမြင်တဲ့အခါကျတော့မာနဝင်ပြီးတော့တွေးကြနေတာပေါ့ဂေါတမဗုဒ္ဓငါအဖေကိုမြတ်ခွေးလေးပါလေးတဲ့မကျေနပ်တော့ကြောင်းသွားပြီးတော့ဘာလို့လဲလို့မေးလို့ရှိရင်ဘုံတော်နေဝန်တော်လဲသောပါတော်မူတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဘုရားမရှောက်နိုင်တော့ဘူးအယိုသေးတွေလည်းမပေးနိုင်တော့ဘူးစိတ်ဆိုးနေတာဟိုဗျမှန်လားဟေးမဆိုးနေတယ်ယန်းကြီးဂေါတမတဲ့ခင်ဗျကျွန်တော်ကျုပ်အိမ်ကိုလာတယ်ဆိုဟုတ်ပါတယ်လာပါတယ်ယန်းကြီးဂေါတမကျုပ်အိမ်လာပြီးတော့ကျုပ်အိမ်ကခွေးကိုကျုပ်အဖေနာမည်ပြောသွားတယ်ဆိုတာမှန်ပါသလားကျောင်းတော်ရရေးအေးမှန်တယ်ဘောမှန်လားအေးဟုတ်တယ်သူပါလို့လေမင်းပြောသလိုမှန်တယ်အဲ့ဒီခွေးလေးကိုတောတင်ရလို့ပြောသွားတာဟုတ်တယ်မှန်တယ်ရှင်ဘုရားတပည့်တော်ဖေကိုခွေးလို့မပြောနဲ့ဟဲ့သူပါလို့လေခွေးဖြစ်နေလို့ခွေးလို့ပြောတာငါမှားသလားခွေးဖြစ်နေလို့ခွေးလို့ပြောတာငါမှားသလားတော်တွေရမမှားဘူးသူပါလို့လေရင်မင်းဖေခွေးဖြစ်နေတာအရှင်မယံတပည့်တော်ဖေခွေးဖြစ်နေတာကိုဘာလဲတက်တည်ပြမှာလဲသူပါလို့လေတဲ့မင်းအဖေသေးတော့ဘန္တာဒိန်းကစရင်နဲ့အင်းနဲ့အတ်တယ်မဟုတ်လားတဲ့တမအပ်ပါတယ်မင်းဖေသေးတော့ကဗန္ဒာရိန်ကစရင်နဲ့အင်းနဲ့စရင်နဲ့အင်းတွေတော့အပ်ပြီးစရင်နဲ့အင်းတွေတော့ပြပြီးတော့စရင်အင်းနဲ့တော့ပါပြီးတော့ပစ္စည်းမတွေ့တဲ့ယရနာတွေပါသလားရှိသလားရှိတယ်တဲ့ဒါတော့မင်းဖေသေးတော့ကစရင်ထဲမှာရွှေခွက်ရဲ့ရွှေပန်းကန်ရဲ့ရွှေချေခြင်းရဲ့အတ္တဗျာတသိန်းရဲ့တသိန်းထိုက်တဲ့၄သိန်းဖို့ပြောပါတသိန်းဖို့ကျုပ်ပြန်ပြောမယ်ရွှေခွက်ရဲ့ရွှေပန်းကန်ရဲ့ရွှေချေခြင်းရဲ့အတ္တဗျာတသိန်းရဲ့အဲ့ဒီရှိကရွှေပန်းကန်တို့ရွှေခွက်တို့ဆိုတာလေတသိန်းဖို့တန်တယ်တဲ့မှန်လားအဲ့ဒါတွေမရှာတွေ့သလားမတွေ့ဘူးတဲ့ကိုတော်တဲ့ဟုတ်တယ်တဲ့အဲ့ဒါလေးစရင်နဲ့ပါတယ်ပစ္စည်းမတွေ့ဘူးတဲ့ပြောင်းနေတာတဲ့ကောင်းပြီတဲ့ဒါဆိုရင်သူ့ဘာလူလင်တဲ့ငါမင်းကိုပြောလိုက်တယ်မင်းအိမ်ပြန်ရောက်ရင်မင်းရှက်ရင်မင်းတပည့်တွေနားမှာမတူမှမထားနဲ့ငါပြောတဲ့တော်တေရမင်းဘေခွေးဖြစ်နေတာဟုတ်မဟုတ်သိချင်းအဲ့ဒီခွေးလေးကို
ဟဲ့တယ်လို့လက်လေးနဲ့ပွတ်သက်ချော့ပြီးအနာကတူလေးမေးကြည့်အဖေမြတ်စွာဘုရားကတင်ပေးနေတာမှန်လားဟဲ့အဖေမသေးခင်တော့ကမြုပ်ခဲ့တဲ့စီးစိမ်ဥစ္စာတွေသားတို့မပြသေးတဲ့စီးစိမ်ဥစ္စာတွေရှိတယ်ဆိုဘယ်နောက်ဝတ်ထားတာလဲလို့ကပ်မေးလိုက်မင်းအဖေကမင်းကိုပြောလိုက်တယ်ဒါဆိုရင်မင်းအဖေခွေးဖြက်နေတာမင်းယုံမလားအရှင်ဘုရားပြောတဲ့အတိုင်းယရနာပစ္စည်း၄မျိုးလုံးတွေ့မယ်ဆိုရင်တပည့်တော်ယုံမယ်ကျောင်းတော်ရာကြီးမနှသိမ့်ဖို့၄သိမ့်ဖို့တွေ့ရင်ဗါလဲတော့ယုံမယ်တဲ့ကဲကောင်းပြီအဲ့ဒါဆိုမင်းအိမ်ပြန်ငါခိုင်းတယ်လို့လုံအိမ်လဲရောက်ခွေးအဖေခေါ်မှာဆိုတော့ရှက်တာပေါ့ကျောင်းတော်ရာကြီးခွေးအဖေခေါ်ရမှာဆိုတော့ရှက်ပြီမယ်လို့လည်းဘယ်နှသိမ့်ဖို့ဟိုခေတ်က၄သိမ့်မို့ယနေ့ခေတ်ဆို၄ခရီးများတာမှမသိတော့မှန်လားဟေးတပည့်တွေအကုန်လုံးမောင်းချအနာကဲပြီးတော့ခွေးလေးကိုအမွေလေးတွေတက်ပြီးတော့ခေါင်းလေးတွေတက်ပြီးတော့ဘာလို့လဲအဖေရှက်ကလည်းရှက်တာလူကလည်းလူချင်းနေတာမှန်လားဟေးကျောင်းတော်ရရဲ့ဘဒုအဖေခေါ်ဟာဘလို့ခေါ်တော့ဟေးလို့ပြန်ကျောင်းတော်ရရဲ့အေးတိတ်တော်တယ်ဟေးမလီဘောမကြောက်တဲ့စကလုံးကြီးကျောင်းတော်ရရောက်မှကြားကြည်နူးလိုက်တာဒီလိုညာညာမိတော်မပြီးချင်ကျောင်းတော်ရရဲ့အဲ့ဒီစကလုံးလေးခွေးကိုပြီးခေါ်တာလက်ဝဲရတနာပစ္စည်းတွေ၄သိမ့်ဖို့ရမယ်ဆိုတော့ခေါ်တယ်ဖေးမသိခင်တော့အဲ့လိုမြုပ်ခဲ့တယ်ဆိုတော့ဖေးအဲ့ဒီ၄သိမ့်မယ်တော့ထားခဲ့တယ်တားကိုပြောပြပါဆိုတော့ဒါကြပါယံဟောသမသိတို့ယံဟောသမကငါသားသူ့ဘာလူလင်းကိုပြောလိုက်ပြီငါခွေးဖြစ်နေတာငါသားသိပြီဖခင်ပြီဘာနေတိရခတိတိပိတာသာသမီတွေကိုကားပွဲဆောင်ရှောင်းတတ်သောကြောင့်အဖေတာရဲ့လူကလေးမင်းဘဝမှာလုံလုံယုံယုံပြည့်ပြည့်စုံစုံနဲ့နေနိုင်ဖို့စားနိုင်ဖို့သွားနိုင်ဖို့လောကလည်းမှာခေါင်းပေါ်ရင်ခေါ်ပြီးတော့တွားနိုင်ဖို့စားနိုင်ဖို့အဖေရှာခဲ့တယ်အဖေထိမ့်သိမ့်ခဲ့တယ်တာရဲ့အဲ့ဒီပစ္စည်းဥစ္စာတွေကိုအဖေအသုံးမချတတ်တော့အဖေတော့ခွေးဖြစ်ပြီးတာရဲ့လို့ခွေးကနေပြီးတော့လူစကားမထွက်တတ်ပြီမေလို့တော့ညိတ်ဝမ်းနဲ့ပက်လက်မျက်ရည်တွေချပြီးတော့ငါသားကငါခွေးဖြစ်တာသိပြီဆိုပြီးတော့ဝမ်းနဲ့ပက်လက်ဖြေးပြီးတော့မျက်ရည်တွေဖြိုင်ကြလာပြီကျောင်းတော်ရည်ခွေးကတော့ညိတ်မျက်ရည်တွေလည်းကြာရတော့ညိတ်သားဖြစ်တဲ့သူပါလို့လည်းနားလဲပြီအဖေရဲ့ဖြစ်မှဖြစ်ရလေအဖေရဲ့ရှေးပုံဝေးအခြေမလားသေရွာလာပြီးတော့ခွေးဖြေရရှာတဲ့အဖေရဲ့သူ့ဟာလူလည်းကအချီမကြတဲ့ဒီဘဝခန္ဓာမှာအချီမကြတဲ့ဒီဘဝခန္ဓာမှာအထူးဆံရသေပြီဒီဘဝကဝတ်သုံးများဟာဒီဘဝဝတ်သုံးများဟာလွတ်ဆုံးစေရကျွန်တော်ဆုတောင်းပါရဲ့တဲ့အဖေကျွန်တော်ဆုတောင်းပါရဲ့တဲ့အဖေရဲ့ဖြစ်မှဖြစ်ရလေအဖေရဲ့စီးစိမ်ဥစ္စာတွေကိုမမြင်နေတဲ့ຢာတွေပေါ်မှာဆွဲသားကိုလည်းပဲမလူနဲ့ငါသားရဲ့မလူနဲ့တူရင်ကုန်မယ်မပြီးနဲ့ငါသားရဲ့ပြီးရင်ကုန်မယ်လို့သားခဲ့တဲ့ဖေကိုရှာထားတဲ့ပစ္စည်းဥစ္စာတွေကအဖေကိုဆွဲချခုတော့ဖေရဲ့သားအိမ်မှာလာပြီးတော့ခွေးဖြေရလေခြင်းတော့ကြောင်းတော်ရရဲ့ဖခင်တရားကိုအိမ်ရှိမှတော်ကောင်းကြီးကိုရှိမှခွေးဖြစ်နေတဲ့မြင်ကွန်းဘလောက်ထိရင်နဲ့မချိခံစားရလဲလေမှန်လားဟေးအားကြောင့်တော်ကောင်းကြီးရဲ့အလုံးစုံမဲ့သာတုံတော်ဆန်းဆိုလိုက်မယ်နေတော်ခံလေရစုံမေ
ဒါကြောင့်တော်ကောင်းကြီးရဲ့သူတို့ရှာသမျှတင်တို့ရ၏သူတို့စုသမျှတင်တို့ပြု၏ဖေရီမေရီရှာခဲ့တဲ့ဖွေခဲ့တဲ့သားတွေရှာခဲ့တဲ့ဖွေခဲ့တဲ့ပစ္စည်းဥစ္စာတွေဖေရီမေရီမှာသားပေါ်မှာချစ်တဲ့ဇောသမီးပေါ်မှာချစ်တဲ့ဇောနဲ့ရှာတော့ရှာပြီးမအောင်ယူမသွားတဲ့ပုဂ္ဂိုလ်တွေတော်ကောင်းကြီးများ၏ခွေးဖြစ်နေတဲ့ပုဂ္ဂိုလ်တွေမရှိဘူးလားကြောက်စရာကောင်းလိုက်တဲ့အလေပြောင်းတာကြောင့်တော်ကောင်းကြီးရဲ့တက်မဲတွေရဲ့လောင်ရတဲ့သတိထားစရာမကောင်းဘူးလားအဲ့ဒီကကြောင့်ဟာသားဖေးရဲ့ကြောင့်ဒီကိုအကုန်သိပြီလို့မျက်ရည်တွေပြိုင်ပြိုင်ကြဖေးကြလာတဲ့မျက်ရည်တွေကိုထိမ့်မနိုင်သိမ့်မနိုင်ကြလာတဲ့ခွေးရဲ့တော်ကြီးမျက်ရည်တွေကိုတပ်ပြတ်တဲ့သူဘာလို့လဲသုံးပေးပြီးတော့ဖြစ်မဖြစ်ရလေဖေးရဲ့ဖြစ်မဖြစ်ရလေဖေးရဲ့ဒီလိုဝကြွေးတရားတွေဘယ်တော့မှမကြုံပါစေတော့နဲ့ဖေးရဲ့လို့မျက်ရည်တွေကြာပြီးတော့ခွေးနဲ့အဖေနဲ့ခွေးမှန်လားဟေးရောပြန်းနေတဲ့ဘဝတန်တရာကိုတော်ကြီးရဲ့စိတ်ပြတ်အားငယ်ဝမ်းနေပြီးတော့အဖေကိုလည်းသနာရာကလည်းတကြောင်ကံကြမ္မာကြီးကိုလည်းပဲယူမဲ့ဖွဲပြီးတော့သူ့ဘာလူလေငိုပြီးတဲ့မှန်လားဟေးကျောင်းတော်ရရဲ့အခြေမလားတဲ့ဒီဘဝခန္ဓာမှာကိုယ်ဖေကိုသောင်းမတော်ကြီးခွေးဖြစ်နေတဲ့ဘဝကနေပြီးမကဲတင်နိုင်တဲ့ဘဝခန္ဓာဒီဘဝဝတ်သုံးမြာဒီဘဝဝတ်သုံးမြာလွတ်ဆုံးစေရသာစုတောင်းပါရဲ့လေဟေလေဒီညမှာမသေးရင်ကျုပ်မသေးတော့ပါဘူးကျောင်းတော်ရရဲ့သဘောပါလိုက်အဲ့ဒါနဲ့တော်ကောင်းကြီးဖေးတဲ့ထားခဲ့တဲ့စီစိန်ဥစ္စာလေးတွေဒါကိုပြပါအောင်ဖေးရဲ့ဆိုပြီးတော့မိလေးနဲ့ကောင်းလေးနဲ့တော်ကောင်းကြီးရဲ့ဘာလို့လဲလို့ပြီးလို့ချင်းငိုက်ဆိုင်နဲ့ဆင်းသွားပြီးတော့အိမ်အောက်ဆင်းသွားရှေ့ကနေခေါ်ဆောင်သွားပြီးတော့တူတက်ရှိထင်ရှားရှိတော့ကမြုပ်ခဲ့တဲ့နေရာကိုတော်ကောင်းကြီးရဲ့ဗဇက်ကလေးနှုတ်တီးလေးနဲ့ထိုးပြီးတော့တော်ကောင်းကြီးရဲ့ခြေထောက်တစ်ချောင်းနဲ့ကုပ်ပြတော့ဒီနေရာကိုတပည့်တွေသူခိုင်းလိုက်တော့ရွှေပန်းခိုင်းနေမသွေဘူးလားရွှေခွက်တွေမသွေရဘူးလားအတဗျာတသိမ့်မသွေဘူးလားအဲ့ဒီကကြမှာလောကအမြတ်ဆုံးဗုဒ္ဓဂေါရမဟာနာမည်ကြီးနေတယ်ဆိုတာမှန်မယ်တဲ့ငါဖေဘုဂေါရမဗုဒ္ဓပြောသလိုငါဖေခွေးပြက်နေတာသိကြသွားပြီဖြစ်မဖြစ်ရဖေရဲ့ဖြစ်မဖြစ်ရလေဖေရဲ့ဆိုပြီးတော့တော်ကောင်းကြီးရဲ့ဖေထားခဲ့တဲ့စီစဉ်ဥစ္စာတွေကသူ့ရဲ့ဘဝကိုကာကွယ်ပေးနိုင်သလားအသုံးမချတတ်တော့အသုံးမချဘူးပေါ့ကျောင်းတော်ရည်ပါတဲ့တောင်ကြီးဘောပိုင်လိုက်ဒါကြောင့်တို့တော်ကောင်းတို့တွေတို့ကိုခင်တွင်ဒါနပေရေဝဲကောင်းနေပြီတို့ကိုခင်တွင်ဒါနပေရေဝဲကောင်းနေပြီဆိုမေအခုတော့တော်ကောင်းကြီးရဲ့ပစ္စည်းဥစ္စာတွေကလောင်ရည်တဲ့ခံရပြီးတော့ဘဝတောင်အောက်ကျနောက်ကျဘဝမှာရောက်သွားတယ်ဆိုတာမသေးကြဘူးလားအဲ့ဒီကကြမှာဘောဓမာဗုဒ္ဓရဲ့တော်ကောင်းကြီးရဲ့ဘာလို့လဲကျေးဇူးတရားတွေကိုမြင်ပြီးတော့သူ့ဘာလူလဲအမေတော်ကောင်းကြီးရဲ့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးရဲ့ထံတော်မှာသွားပြီးတော့တော်ကောင်းကြီးရဲ့သူသိကျင်တာတွေမေးမြန်းလို့ဗုဒ္ဓရဲ့လမ်းညွှန်ခဲ့တဲ့ဓမ္မတွေနာကြားပြီးတော့တော်ကောင်းကြီးရဲ့သာသနာတော်ပေါ်မှာယုံကြည်ကိုးကွယ်တဲ့သာသနာတရားကသူ့ဘာလူလဲဖြစ်ခဲ့တယ်မှန်လားဟဲ့အဲ့ဒီမှာတူတူကြကြဒါရှင်မယားအဲ့ဒီခွေးဖြစ်သွားတယ်တောတရားပုံသားကဘာဖြစ်သွားတာလဲဘယ်ဘဝရောက်သွားတာလဲဆိုတာမေးစရာတော့မရှိဘူးလားဦးဇင်းတို့လည်းအဲ့ဒါကိုကြိုးစားပြီးတော့လိုက်ချကြည့်တယ်တောတရားပုံသားကြီးကခွေးဖြစ်တဲ့ဘဝကနေပြီးတော့ဘယ်ရောက်သွားတာလဲနတ်ဖြစ်သွားသလားလည်းမပါဘူးလူဖြစ်သွားသလားလည်းမပါဘူးဘယ်ဘဝရောက်သွားတာလို့လည်းမပါဘူးအဲ့ဒီဟာလေးကိုတော်တော်ကြီးရဲ့ပစ္စည်းဥစ္စာကိုဆွဲလဲလို့ခွေးဖြစ်သွားတယ်ဆိုတဲ့ဟာလေးပဲမိမောင်းထိုးပြခဲ့တယ်မှန်လားဟဲ့ပစ္စည်းဥစ္စာတွေအသုံးချတတ်သွားတဲ့သူ့ဘာလူလင်ကတော့တော်ကြီးရဲ့ကောင်းမွန်တဲ့ဘဝဆင့်တစားတွေရမသွားဘူးလားဒါကြောင့်ဆိုမြတ်တရားဉာဏ်နာကြီးကြီးထား
ပြန်ငါရင်မြမယ်ဒရာညံနာကြီးကြီးထားပြန်ငါရင်ပြမယ်ဆိုမေဒါနပြုနိုင်ဥစ္စာပိုင်ရဲနိုင်လေတော့ပြီဒါနပြုနိုင်ဥစ္စာပိုင်ရဲနိုင်လေတော့ပြီဆိုမေတို့တော်ကောင်းမြတ်ယနေ့ပြုတဲ့ကုသိုလ်ကောင်းမှုတွေကတော်ကောင်းကြီးကောင်းတာတွေဆိုတာမသိချင်ဘူးလားကိုရှိနေရလဲကိုလူနိုင်တဲ့လောက်လေးကိုပိုင်းပြတ်တဲ့လောက်လေးလူချတန်းကြတဲ့အခါမှာအဲ့ဒီပစ္စည်းဥစ္စာတွေထဲကနေပြီးထုံထုံပြီးတော့လူတော့ကိုပိုင်မသွားဘူးလားဆိုင်တာဆိုင်ပြီးမပိုင်နေတဲ့ຢာတွေကိုပိုင်အောင်ကြိုးစားကြရမယ်ဆိုတာမသိချင်ဘူးလားဟောတဲ့ပုဂ္ဂိုလ်ပဲဖြစ်ဖြစ်နာယူတဲ့ပုဂ္ဂိုလ်တွေပဲဖြစ်ဖြစ်အလူခံတဲ့ရှင်ဘုရားတွေပဲဖြစ်ဖြစ်လူနေကြတဲ့တရားဓမ္မတွေပဲဖြစ်ဖြစ်ဆောင်ရွက်ကြတဲ့ဝေယဝဆအဖွဲ့တွေပဲဖြစ်ဖြစ်အားလုံးတော်တော်ကြီးဒါတွေပန်ကန်စွာအသုံးချမှသာလင်အသုံးချမယ်ဆိုတာမသိကြဘူးလားတော်ရရဲ့89ခရီးချမ်းသာကြွယ်ဝရနေပြီးတော့တော်တော်ကြီးအသုံးမချရတော့အသုံးမချသွားတာခွေးတောင်ဖြစ်သွားတဲ့ကိုပစ္စည်းကိုဥစ္စာကမှန်လားရဲ့ဒါကြောင့်တော်ကြီးဒီနေရာမှာတို့ဗမာစကားပုံလေးနဲ့ပြောတော့ကိုရှုကိုပါတယ်မှန်လားရဲ့သုံးတတ်တော့ဆေးမသုံးတတ်တော့ဘေးပစ္စည်းဥစ္စာတွေလည်းဒီတဘောပဲပုတ်တာမှန်လားဟေးအိုးဒီဘဝချမ်းသာပြီးတော့ဒီဘဝဆင်ပြေပြီးတော့နောက်ဘဝဆိုတော့ကိုမြင်ရတာမှမဟုတ်တာထင်ရလုပ်ပြီးတော့တော်ကြီးနေလို့ရပါမလားဘုရားကတန်တရာခရီးနာတွေလားတန်တရာခရီးသွားတွေလားအားကြောင့်တော်ကြီးလှောင်ရတဲ့နေသတိထားပါတဲ့ဗါလေတော့တက်ရှိတွေရဲ့လောင်ရတဲ့နေကိုတောင်မှမကြိုက်နေသေးတာတက်မဲ့တွေကနေတိုင်းလောင်နေတယ်ဆိုတော့မသိချင်ဘူးလားအဲ့ဒီလောင်ရတဲ့နေကိုသတိထားပြီးအတိပွားပြီးတော့တော်ကြီးမြတ်ရေဘာလို့လဲလို့မေးလို့ရှိရင်မပိုင်နေတဲ့ဟာတွေကိုပိုင်အောင်ကြိုးစားပြီးတော့ပြုရမယ်ဆိုတာမသိချင်ဘူးလားဒါကိုလမ်းညွှန်ပြီးတော့မိမောင်းထိုးပြပါတယ်ဗျဒီသဘောလေးနားလည်သွားပြီဆိုရင်ချိန်ဓာကြီးလည်းစီနေတိအတွက်ကြောင့်ဒါလေးဆိုပြီးတရားသိညာရအောင်အလုံးစုံပဲကိုကုသိုလ်ကကိုဘဝမုတ်ချမြင့်အောင်မြင့်တော့မြည်ကိုကုသိုလ်ကကိုဘဝမုတ်ချမြင့်အောင်မြင့်တော့မြည်စမေကိုအာကုသိုလ်ကကိုဘဝမုတ်ချနိုင်အောင်နှိမ့်တော့မြည်ကိုအာကုသိုလ်ကကိုဘဝမုတ်ချနိုင်အောင်နှိမ့်တော့မြည် Connected. ဒေမိသသုဒ္ဓဝုတ်တိနသုရိသဝါဓမ္မဒေသနံအဘိနန္တရာစိတ်တေနသာဓုသာဓုတိပတ္ထတာတောရယနာလာရပါတဲ့ညာတကားတကားမှာပေါင်းတော်ကောင်းတို့သုံးမင်းသင်တော်ကောင်းအပေါင်းတို့သည်သုဒ္ဓဝုတ်တိနဒါနတိလာသမာဓိပညာနှင့်ဆက်ရှင်သောဘုဒ္ဓနာဗျာဗျာဥပိစွမ်းတော်မူသောဘုရားရှင်ကိုယ်တော်မြတ်ကြီးတန်တိကံထံတော်မှာဒိဋ္ဌိတသစင်ကံဟောကြားသောဣမနမတိတနလောင်ရတဲ့နေသတိထားပါဆိုတဲ့တရားဒေသနာတော်မြတ်ကိုဒုနေသဝါကောင်းစွာယုံသည်နာကြကြကုန်မိသည်ဖြစ်၍အဘိနန္ဒရာစိတ်တေနာလွန်နှင့်သက်ရွှင်လန်းဝမ်းမြောက်ဝမ်းသာပိသိဖြာကြကုန်လျက်ဝါဘိနန္ဒရာစိတ်တေနာရွှေမြိုင်ဆရာတော်ရဲ့တို့ရဲ့အဖို့ဒီဘွားဒီကိုလည်းစော်သွားတယ်အပြူကြီးတတိုက်ကိုလည်းပြောသွားရတဲ့ဇီးတဲ့ဦးတော်မချင်တို့ကိုမလေးသွဲသွားရရဲ့လို့ထင်တော်လွဲပြီးတော့ပလင်မော်ကဤရှင်ဘုရားကိုအပြစ်တော်သင်မယ်ဆိုရင်ကြောင်းတော်ရာကြီး
မတင်လိုက်ပါနဲ့အကယ်၍မှဗမာလူမျိုးတွေရဲ့ဒုံလန်းစင်လာနိုင်မတင်လို့တော့မရဘူးကိုတော့တင်းကိုသင်ရမယ်ပြောကိုပြောရမယ်ဆိုရင်ကျုပ်ကိုတော့မတင်လိုက်ပါနဲ့မပြောလိုက်ပါနဲ့အရှင်ဘုရားဒီနေ့ညအရှင်ဘုရားကြိုက်တယ်လို့ဟောပါဗျာလွတ်လပ်စွာဟောပါဗျာအောင်ပွဲညာမို့လို့အပါဒယဟောပါဗျာလို့ဟဲ့ဒီမြတ်မှန်တဲ့လူကြီးကမြောက်ပေးလိုက်လို့ကျုပ်ပြောရပါတယ်ဆိုတဲ့အကြောင်းကောင်းကောင်းသိပြီလို့ရှင်ရင်ဤရှင်ဟောအပြစ်တော်သင်မဲ့စာဟဲ့ဒီတကားကြီးတာသင်ကြပါတော့ရဲ့လို့ကျောင်းတော်ရာရဲ့သာဓုသာဓုသီသာဓုသာဓုသာဓုလို့ခေါ်သောသူတော်ကောင်းသူမြတ်လောင်းတို့ရဲ့ကောင်းမြတ်တဲ့ကျွင်းကြော်တယ်ဟောဘာတထသုံးငိမ်သုံးဝနှုံမြဟာ၍ကောင်းစွာမသိချူရင်လိုက်ကြလေကုန်ရာသတည်း